ကျေးဇူးတော်ရှင်ဧကမဟာပဏိတာမိုးကုတ်ဆရာတော်ဘုရားကြီးမန္တလေးမြို့ဦးချစ်စွီဓမ္မယုံကြည်ဘော်တွင်16ရက်2လ60ခုနှစ်၌ဟောကြားဆုံးမတော်မူအပ်သောဝေဒနာနှင့်အသက်ရှင်နေပုံတရားတော်ကျေးဇူးပြုတာဘယ်လိုပါလဲမလဲလို့ဘေးရမနစ်စီကြဝိပဿနာဟုတ်ပြီဝိပဿနာပဲအော်ဒါဖြင့်နိဗ္ဗာန်ဤဆုံးကျေးဇူးပြုတော်ဥပဒနာလို့ဘုန်းကြီးတရားဓမ္မတွေမှတ်ထားဟုတ်တယ်တဲ့ဥပဒနာဒီကားလို့ဆိုလို့ရှိရင်အချားမရှိငွေကျေးဇူးပြုတယ်လို့ဟောထားအချားမရှိငွေဆိုတော့အနန္တရပြေစီရောအချားမရှိငွေကျေးဇူးပြုတတ်သောတရားလေးကောင်းအချားမရှိဘူးဥပဒနာဉာဏ်ဖြင့်မဉာဏ်လာတာပဲဝိပဿနာဉာဏ်ပြီးတော့မဉာဏ်လာတယ်ဆိုတော့အချားရှိသေးတယ်။ရှိပါဘူး။ဒါကမဉာဏ်လာပြီးခွန်ဉာဏ်လာတာပဲ။ဒါမဉာဏ်ခွန်ဉာဏ်ဒီနိဗ္ဗာန်ကိုမြင်တဲ့ဉာဏ်တွေပဲ။ဒါပေမဲ့ဝိပဿနာဉာဏ်ပြီးပဲဉာဏ်လာတယ်။မဉာဏ်လာတော့မဉာဏ်လာတယ်ဆိုတော့မဉာဏ်နိဗ္ဗာန်မြင်တဲ့ဉာဏ်ပဲ။ဒါပေမဲ့နိဗ္ဗာန်မြင်တဲ့ဉာဏ်အပြင်နိဗ္ဗာန်ရောက်တဲ့ဉာဏ်ပဲ။သူရှင်နာပရိရှိတော်လို့မေးတော့ဝိပဿနာဉာဏ်ရှိတယ်ပဲဖြေရအောင်။အရင်ဥပဒနာဉာဏ်ပြီးဘာဉာဏ်လာမဉာဏ်ပြီးမဉာဏ်ဆိုတာဒီနိဗ္ဗာန်မြင်တဲ့ဉာဏ်လို့မှတ်လိုက်စမ်းဒါဖြင့်ဒီအရဟံမတို့နိဗ္ဗာန်ရောက်ဖို့အလုတ်ဟာဥပဒနာဉာဏ်ဟာအနည်းဆုံးပဲလို့ဆရာဖွင့်ရပြောလိုက်ပြောတဲ့တိုင်းတော့ကောင်းကောင်းခြေနပ်ပါဗလားမှန်ပါပါအော်ဒါဖြင့်ဥပဒနာလုံးနေတဲ့ပုဂ္ဂိုလ်ကနိဗ္ဗာန်ရမရပါမလားဆိုတဲ့ဥစ္စာကိုဒဂရမတွေကသံဃာမရှိနဲ့လို့သတိပြလိုက်ပါလေ။ဒီဂရမလောင်းနေတဲ့ပုဂ္ဂိုလ်နိဗ္ဗာန်ရမရပါမလား။သံဃာမရှိဘဏ္ဍရပါလိမ့်မယ်လို့ဆေလိုက်။ဒီလုံနေလဲနောက်ဘဝတည်းဖြစ်ပြီးရမှာ။ဒီလုံနေလဲဒီဘဝသံဃာဘာမထိုင်ဒီဘဝရမှာပဲ။ရမှာတော့သိကြမယ်။ဒါကြောင့်ဒဂရမတို့ဥပဒနာဉာဏ်ပြီးရင်ဘာဉာဏ်လာသလိုဒါဖြင့်ဥပဒနာဉာဏ်ကအကြောင်းပေါ်ဗျာမဉဏ်ကအကျိုးပေါ်ဗျာအင်းဒီကြောင့်လို့တိုင်းဒီကျိုးရပါရဲ့ရေဟာဝေဒရာနိဒရာလို့မေးမနှစ်ဖြေကြပါဘုရားယမနာမီးတယ်ဆိုတာသဘောချက်ချက်ပါဘောင်းနေဒါဖြင့်အဲ့ဒီဥပဒနာဉာဏ်လုံးမဉာဏ်ဥပဒနာဉာဏ်ဒီဖြစ်ပြက်ကိုဉာဏ်ကြည့်တဲ့ဉာဏ်ဥပဒနာဉာဏ်ပဲလို့ဖတ်လိုက်စမ်းဥပဒနာဉာဏ်ဆိုတာဖြစ်တယ်နဲ့ပြတာကိုတစ်ခုခုဉာဏ်ကြည့်တဲ့ဉာဏ်ပဉ္စံခေါ်ကြအဲဒီဥပဒနာဉာဏ်ဟာဓရမတွေဘုရားလည်းလုတ်ဆိုင်ဆရာသမားကောင်းတွေလည်းလုတ်ဆိုင်လုံးလည်းလုတ်ကြပါဆိုတာကိုလည်းအစဉ်အဆက်တိုက်ကောင်းလိုက်ကောင်းနေတဲ့ဥပဒနာဉာဏ်ဟာလုတ်တယ်လို့ဆိုရင်လည်းလုတ်အောင်မှာရတာအိကံပဲမလုံးမရှိဘူးကလည်းရအောင်မလဲလို့မေးဖို့လိုလာတယ်။လိုလာတော့မနေရတဲ့အရမတွေသင်ထားတယ်။အဲဒီဥပဒနာညာမလုပ်ခင်။ဘာဥပဒနာမရှိခင်ပါလို့ရ။ဒိဋ္ဌိဖြုတ်ရ။ဒါကဓမ္မတို့ဥပဒနာညာမလုပ်ခင်ဘာဖြုတ်ရမလဲ။ဒိဋ္ဌိဖြုတ်ရမယ်ဆိုတာကဩဥပဒနာညာလုပ်လို့ဆိုတာကဟုတ်ပါရဲ့။ဥပဒနာညာမလုပ်ပြီးရှေ့ဖို့ကလာရှင်နာကနေဒီဒိဋ္ဌိထုတ်ရအောင်မယ်ဆိုတာလေးကိုဖြင့်မမေ့ပါနဲ့လို့သတိပြလိုက်။ကောင်းပြီဒီဒိဋ္ဌိထုတ်မဲ့ကြံလို့ရှိရင်ဒိဋ္ဌိဟာအယံထုတ်လို့လည်းမရဘူး။ဒိဋ္ဌိထုတ်မဲ့ကြံလို့ရှိရင်ခန္ဓာပရိစ္ဆေသမုပ္ပါဒ်ကိုနားလည်အောင်လုပ်ပါဦး။ဒိဋ္ဌိထုတ်မဲ့ကြံခန္ဓာပရိစ္ဆေသမုပ္ပါဒ်ကောင်းပြီဒါမနေ့ကလည်းပြောပါ။ပြောတယ်မြန်မြန်ဆိုရထားပြီးပြောရတဲ့အရေးကပေါ်လာတယ်ဆိုတာဟာဘာကြောင့်ပါလိမ့်မလဲလို့ဒါကတူကမင်းမျိုးပေါင်းလို့မင်းမျိုးပေါ့ဗျာအရေးကြီးတဲ့ချက်မျိုးလို့သာမှတ်ပေးတယ်မှန်ပါဗျာဘယ်လိုမှကြောင်ရေးကြီးတဲ့ချက်မျိုးအရေးကြီးတဲ့ချက်မျိုးလို့မှတ်ပါနိဗ္ဗာန်ရောက်ခြင်းနဲ့ရှင်နိဗ္ဗာန်မြင်ခြင်းနဲ့မဉ္ဇဉ်ရောက်ခြင်းနဲ့ရှင်ဥပဒနာညာအာမရုပ္ပန်းနဲ့မြေစုတူတယောက်မှမရဘူးလို့သုံးဖြည့်ဖြည့်ဆိုင်ဆုံးမှန်ပါအဲဒီဥပဒနာညာကိုရှင်းပွားအထုတ်ရှင်ကြလို့ရှိရင်လေသူ့နောက်ထပ်ဒီကလာဒိဋ္ဌိဖြုတ်မှုရှင်းထားပါလို့ဒကာရမတွေသတိပြလိုက်ဒိဋ္ဌိဖြုတ်မှကျန်လို့ရှင်ရံဖြုတ်လို့မရခြင်းကြောင့်ယခုဖြစ်ပေါ်နေတဲ့ခန္ဓာပရိစ္ဆေသမုပ္ပါဒ်ကိုနားလည်ထားမှဒိဋ္ဌိပြုတ်ပါလေသဘောကျအောင်ချက်ပါ
ယခုဖြစ်တဲ့ခန္ဓာပရိစ္ဆေသမုပ္ပါဒ်ကိုနားလည်မှသိသိပြုတ်တယ်။ဩဒါဖြင့်ဒီရှင်ဟာအာရုံရဓမ္မတွေအရေးအမတန်ကြီးတော့တယ်ဆိုတဲ့ဥစ္စာကိုဘာမှခင်ရတော့တန်လျာမကြည့်နဲ့အရေးကြီးလို့ကြည့်တယ်ပဲပြောတယ်မှပြီးတော့ကိုယ်ကလည်းအရေးကြီးပဲမှတ်သားပြီးဩဒီလိုလောအောင်မှာပါလားဆိုတာကိုတော့ဖြင့်မရှင်ပြောင်းပဲနဲ့တော့မှတ်ကြပါဘူး။ဟုတ်ကဲ့။တောင်းနေတာဖြင့်ဆရာဓမ္မတို့ပရိသတ်ကဥပကုဏလည်းဟုတင်နာပါ။ပြိဓမ္မာဒိဋ္ဌိဖြူအောင်မှာနှင်းနာပါ။ပြိဓမ္မာဥပဒနာရှိအောင်မှာက3နံပါ။ဒီလိုအရှင်ရောက်သွား။ဘာကြ။ဟုတ်ကဲ့။တောင်းနေတာဖြင့်ယခုဖြစ်ဆွဲပရိသတ်ကဥပကုနားလည်းဖို့ရည်ရှိပါတယ်လို့ဆိုသဖြင့်ဧရမရေဒီကနေပြည့်ကာလကိုယ်ရင်ကိုယ်ရပြန်ကြည့်လိုက်တဲ့အခါကျတော့ချင်းချင်းကြည့်ရင်လည်းမနောဝိညာဉ်လေးနဲ့ကြည့်လိုက်တာပဲမနှင်းစပရိစ္ဆေဓမေစဥပ္ပဒိမနောဝိညာဉ်နဲ့ဆိုရတဲ့မနောဝိညာဉ်လေးတော့ချင်းဧရမရေတဏ္ဍမှာဒီကနေကြွေးလိုက်တာကြွေးစိတ်ကလေးတော့မပေါ်ဘူးဟုတ်ပါဘူးကြွေးစိတ်ကြွေးတဲ့ဝိညာဉ်လေးပေါ်မပေါ်ဘူးပေါ်ပါဘူးအင်းဒါကစပေါ်ပါလားဝိညာဉ်ကဝိညာဉ်ကစဘုရားဓမ္မဝိညာဉ်ကဣစ္ဆာပေါ့နော်အဲဒီဝိညာဉ်ကဣစ္ဆာပေါ့တော့ဝိညာဉ်ဆိုတဲ့စိတ်နော်စိတ်ဝိညာဉ်ပေါ့ဗျာအဲငါသေးတာဟုတ်ပါရဲ့လားဝိညာဉ်ပေါ်တာပဲအဲဒီလိုပရိစ္ဆေသမုပ္ပါဒ်စဖြစ်တာလေသိလိုက်တော့ဝိညာဉ်ပြန်မှန်းသိတဲ့ကိုကတက္ကရာရိကကျုပ်သွားပြီဟောဒါဝိညာဉ်ပေါ်တာပဲတွေးတဲ့ဝိညာဉ်လေးပေါ်တာပဲလို့ဆိုရင်ဖြင့်တွေးတဲ့ဝိညာဉ်လေးပေါ်တာပဲဆိုတာဓမ္မတွေသိလိုက်တော့ဟာလည်းဟုတ်ဘူးလည်းမဟုတ်ဆိုရဲတက္ကရာရိကပြုတ်ဖွံသွားဘူးပြုတ်ဖွံသွားတယ်။ဒါကြောင့်ဒီတော့ဖြင့်ဝိညာဉ်ပေါ်လို့ရှိရင်ပရိစ္ဆေသမုပ္ပါဒ်မှာဒေယဓမ္မတို့နာယုပေါ်ရတယ်။ဝိညာဉ်ရှင်မရှင်မနာယုကိုပေါ်ရတယ်။မပေါ်ဘူး။ဟုတ်ပါဘူး။အဲနာယုပေါ်လို့ရှိရင်သာလနာပေါ်ရတယ်။သာလနာပေါ်ရင်ဖသပေါ်ရတယ်။ဖသပေါ်ရင်ဝိညာဉ်ပေါ်ရတယ်။ဝိညာဉ်ပေါ်ရတယ်။အော်ဒါကသုတ္တန်ကြီးကိုတန်းပြလိုက်တယ်။သုတ္တန်ကြီးကိုတန်းပြလိုက်တယ်ဘဝကြောင်ဆက်ပါဘုဒ္ဓံမျိုးပဲနော်ဆက်ပါအဘိဓမ္မာနည်းဆိုတော့ပေါင်းရနိုင်မယ်အဘိဓမ္မာနည်းဆိုတော့ငါးခုတိုင်နဲ့ဆက်တယ်ယူလိုက်တော့အဘိဓမ္မာနည်းဆိုတော့ဆက်ပါတယ်ငါးခုတိုင်နဲ့ဆက်တယ်လို့ယူလိုက်တော့ဩဒုစ္စာခန္ဓာငါးပါးဖြစ်တာပါလားလို့မှတ်လိုက်တာဘုဒ္ဓံဆက်ပါသင်္ခါရပြောတော့ဝိညာဉ်ကဆက်တာပါပဲအပေါင်းပြီးဒီကရာယူလိုက်တော့ဩဒီခန္ဓာကသိနေတာပုဂ္ဂိုလ်သတ္တဝါသိတာမဟုတ်ပါလားဟုတ်ပါကျင်းမလားကျင်းပါဒါတက္ကရာရိကျင်းမှုပြုကျင်းပါဘောင်းလေးကဖြင့်ဝေဒနာပြည့်စရာဒီကံဝေဒနာပါနေတော့အင်းသုံးလို့လို့ဆွေးတယ်လို့ခင်မင်းနဲ့စိတ်လေးပေါ်တယ်လို့အိမ်မှာလဲလိုက်တဲ့အခါကျတော့တဏှာလေးကလည်းလာရင်လာလိုက်တဏှာဝိပါဒံကလည်းလာလိုက်ပါတယ်တဏှာဝိပါဒံလာလိုက်တော့ဆွေးလမ်းတာလည်းဥပါဒံလာတယ်ပြီးတော့မှဒကာဓမ္မတို့အင်းမနောကံလေးကစိတ်ထဲကနေပြီးလွန်တယ်လို့ဆွဲတယ်လို့ဆိုတော့မနှောကံလေးကလာရတယ်မလာဘူးလားတော့ကြောက်ကြတယ်လို့ပေါ့လာပါဘူးအဲလာရတယ်လာရတော့ဓမ္မတွေအော်ရှိက၅ခုနောက်ကလည်းသူ့ဆက်တန်းလာတော့၃ခုမပေါ်ဘူးဟုတ်ပါဘူးပေါ်ရည်ရာပုဂ္ဂိုလ်တ attva တွေလားလို့မေးလိုက်ချင်းချင်းဓမ္မတို့အင်းဝိညာဉ်ဥဒ္ဒလနဲ့ဖသဝေဒနာတို့ပါဗျာနောက်ပိုင်းကပေါ်ရတဲ့ကနာဥပါဒံကံတို့ပါဖရားလို့မဆိုနိုင်ဘူးမှန်ပါပါဗျာယောက်ျားမင်းမပုဂ္ဂိုလ်သတ္တဝါပါသေးမှန်ပါပါဗျာတွေ့တဲ့အချက်မှကြည့်လိုက်ရင်လေမှန်ပါတွေ့တဲ့အစဉ်အတိုင်းကြီးမှကြည့်လိုက်လို့ရှိရင်ယောက်ျားမင်းမတွေများပါသေးမှန်ပါပါဗျာအဲမပါတော့သေးတဲ့အခါကျတော့ဩော်ဒါငါဥစ္စာဆိုတဲ့တိတ်္ခာရေရှိကြီးဟာအတ္တအတ္တနိယဆိုတဲ့သဘောလေးကိုပြုတ်သွားတယ်မှန်ပါပြုတ်သေးဘူးမှန်ပါတောင်းလေဒါဖြင့်ဒီရှင်ရှင်ကိုယ်အနေနဲ့ပေါ်ကြတာပဲဆိုတာသိလို့ချင်းငါလည်းမဟုတ်ယောက်ျားလည်းမဟုတ်မိန်းမလည်းမဟုတ်ဆိုတာ၄ဥပအောင်ပေါ်ဦးလားပေါ်ပါဘူးရှင်းမသွားသေးရှင်းပါလားဘောပါရင်ရောတောင်းနေသေးလို့အော်ဒါဖြင့်ခန္ဓာထဲမှာသိခြင်းပေါ်ပေါ်ခွေဉာဏ်အစပေါ်ပေါ်အခုမနောဉာဏ်အစပေါ်တဲ့ဒီကြားနေမှာမြေလုံးချက်ကဝိညာဉ်အစပေါ်တော့ဉာဏ်ပါဘူးအဲနားကြားတဲ့ဝိညာဉ်အစပေါ်ဉာဏ်ပါဘူးနှာခေါင်းနံတဲ့ဝိညာဉ်အစပေါ်ဉာဏ်ပါဘူးအဲလျှာစားတဲ့ဝိညာဉ်အစပေါ်ဉာဏ်ပါဘူးကိုယ်ပါရရယန္တာကောင်းတဲ့ဝိညာဉ်အစပေါ်ဉာဏ်ပါဘူးဒီတိုင်းမဲ့ဆိုတော့ဩဒါဖြင့်အဲဒီပရိစ္ဆေသမုပ္ပါဒ်ပေါ်တိုင်းပေါ်တိုင်းဘုန်းကြီးတွေဓမ္မတွေကအင်းယောက်ျားလည်းမဟုတ်မိန်းမလည်းမဟုတ်ဘူး
ဓမ္မတဲ့တဲ့ဒီအစဉ်တိုင်းတော်တာပဲဘယ်နဲ့ဆိုကြဓမ္မတဲ့တဲ့အစဉ်တိုင်းတော်တာပဲလို့သိဖြင့်ပုဂ္ဂိုလ်သတ္တဝါကြောက်ပေါ်အဲဒီသက္ကာရဟိပြုတ်တာပဲဒီသက္ကာရဟိရှိကိုခွေးရတဲ့ဓမ္မတွေယခုကိုယ်တဏ္ဍဖြစ်တဲ့အချိန်မှာဩတာပထမဓမ္မပေါ်တယ်ဒုတိယဓမ္မတရားတစ်ခုပေါ်တယ်တတိယတစ်ခါတရားတစ်ခုပေါ်တယ်အန္တိလောကတရားတွေကြီးဆက်ပေါ်သွားတယ်လို့ဘုန်းကြီးတရားဓမ္မတွေကအမှန်တည်းသိနေကြမယ်ရှင်ဘယ်ကကာလမှာတက္ကရာရိရှိတာမရှိပါဘူး။ဒီမှာကြတက္ကရာရိမြုပ်သေးဘူးလား။အဲသူပြုတ်ပြီးမှသာရင်တရားဓမ္မတွေဥပဒနာရှိအောင်ပါဘူး။သူပြုတ်တာကလည်းတန်းနေတဲ့တစ်ခုချုပ်တစ်ခုပြည့်ဆိုတဲ့ပရိစ္ဆေသမုပ္ပါဒ်တန်းနေတာမှမသိဘဲနဲ့ပြုတ်ပါမယ်။ပြုတ်ပါဘူးဓမ္မအတန်းကြီးကိုမသိဘဲနဲ့လေတက္ကာရိရှိနာမောက်စာတာအခုစကြနိုင်ငါပဲကြံတန်ငါပဲစီတန်ငါပဲမြင်နိုင်ငါပဲဆိုရပြီးပြုတ်ပါမယ်ပြုတ်ပါဘူးဒါကြောင့်ရှင်းဥစွာခန္ဓာကိုယ်တော်မှာဓမ္မအတန်းကြီးသူ့အတူဖြစ်ပြိတ္တကလာနေတာကူလေဒကာဓမ္မတွေကပြီးထမ်းမြင်လို့ရအရေးဟာကိုယ်ရည်လို့မှတ်ချက်သမ်းပါမှန်ပါဘူးဓမ္မမလေးဘူးဆိုတော့ရှင်တက္ကာရိကမပြုတ်ပါဘူးတက္ကရာရီမပြုတ်ပြီဆုံးမှဖြင့်တရားဓမ္မတို့ဟောဒီကြံငုံးလေးကကြံတဲ့ခန္ဓာ၅ပါးလေးရပြီကြံပြီးချုပ်သွားတာပဲတရားဓမ္မကြံပြီးချုပ်သွားတာပဲကြံပြီးချုပ်သွားတော့ဒီကြံငုံးလေးဟာကြံတဲ့စိတ်ကလေးကခန္ဓာ၅ပါးနဲ့တွဲနေတယ်ကြံတဲ့ခန္ဓာ၄ပါးနဲ့တွဲနေတယ်ကြံတဲ့စိတ်ကလေးကတရားဓမ္မတို့ချုပ်သွားတယ်ဆိုတဲ့ရင်ဖြစ်ပြီးပြတ်သွားတာဆိုတာကိုမြင်လိုက်တဲ့ခင်ဒီကနေဝိညာဉ်လေးနဲ့အလဲအနေရှုလိုက်တော့ကြံနေရတယ်ကြံပြီးပြတ်တယ်ဆိုတာမသိဘူးလားသိပါပါကြံပြီးပြတ်တယ်ဆိုတာပြလိုက်တဲ့ဖြင့်အင်းကြံလုံးလေးဟာအင်းငါဖို့လို့ရေရှာလေးဟာမထိုင်မနေတာပဲလို့မဆုံးနိုင်ဘူးမှန်ပါပါငါမဟုတ်လို့ဆိုတော့တက္ကရာရှိဖြစ်မထိုင်မနေတာပဲလို့ပြီးတဲ့ဖြင့်တက္ကရာရှိဖြစ်ငါမဟုတ်လို့လို့ဆိုဖြင့်ဗာပြုတ်ဆိုတက္ကရာရှိအင်းဒါဖြင့်ပြတ်တာနေဖြင့်တော့သတ္တရာသတ္တရာရေးကြည့်ခံရတယ်လို့မရှိတော့ဒါဖြင့်ငါမဟုတ်တဲ့ဖြင့်ပြက်တာငါမဟုတ်လို့ပြက်တာပဲဟုတ်ပါဘူးငါမဟုတ်လို့ညာထဲမှာတွေ့တော့လာလို့ရှိရင်ဟောဒီညာလေးနဲ့ငါမဟုတ်တာကိုသိလိုက်ဟောဒါခဏကအိမ်လက်တော့ပြန်လိုက်တယ်ဒီကနေ့အိမ်ပြန်ပြီးရိယာပြီးပြန်လိုက်တဲ့သဘောလေးဟာသေးချာငါမဟုတ်ဘူးဒါကျန်စိတ်ကလေးသက်သက်ဖဲလို့မဆုံးနိုင်ဘူးဟုတ်ပါဘူးအဲကျန်စိတ်သက်သက်ဖဲလို့သိရင်တက္ကရာရေးပြုတ်ပြီအဲ့ဒီကြံတဲ့စိတ်ကလေးကကြံပြီးပြက်တာပဲလို့သိရင်သတိမှန်တယ်ကြံပြီးလို့ရမယ်နဲ့သူလည်းပြက်သွားပါရဲ့ဓမ္မတို့ပြက်သွားပြီးနောက်ကြတော့ဒါလေးနွမ်းမလို့လို့ခင်မလို့လို့မလာဘူးမလာပါဘူးအင်းဟိုစိတ်ခဏကကြံတဲ့စိတ်ကလေးအင်းမချုပ်ခဲနဲ့လွမ်းမလို့လို့စိတ်ကလေးအင်းခင်မလို့လို့စိတ်ကလေးလာနိုင်မလားအင်းဒါရီရတယ်ဟိုကြောင်းကြောင်းမှရတယ်ချုပ်သွားတယ်ဒီဓမ္မကြီးအကြောင်းကြောင်းမှရမကင်းတော့ဘူးဒါကဩဟုတ်လားချုပ်လည်းသွားသေးတယ်ကျေးဇူးလည်းဒီတရားလေးပေါ့ကျေးဇူးပြုခဲ့သေးတယ်ဆိုရင်တော့လွဲတာဒီလိုဆိုတော့ဘုဥ္စေရာဒိဋ္ဌိကဟုတ်ဖြစ်နိုင်လေရဒီတရားကချုပ်သွားပြီဒီတရားပေါ်လာတော့ပြတ်တယ်လို့ဆိုလို့ရတယ်ဒါဖြင့်တရားဓမ္မကိုပြိစ္ဆာသမုပ္ပါနားရလိုက်တာဒီအင်းတက္ကရာရှိတယ်ပြုတ်သတ္တရာလေးရှိတယ်ပြုတ်ပါဘူးဥစ္စေရာလေးရှိတယ်ပြုတ်ပါဘူးအဲဒီတော့ပြုတ်ပြီလို့ရှိရင်ဒကာမတို့ချုပ်ပြဲရှိတယ်မြေကြတယ်ဒီသုံးခုပြုတ်ပြီလို့ရှိရင်ဘာလဲချုပ်ပြဲရှိတယ်တကယ်ကသိမှုကိုဟောတာပါပြန်မလားရှိမှုကြတာဒကာမတို့ပေါ်ရရှိအောင်ပါပဲဆိုတာသဘောကျပြန်ပါဟောဒီတော့ကလည်းနဲ့ရှိလို့ရှိရင်ဘုရားတို့အလုံးစုံဒကာမတို့ဒီအမပါဝင်နဲ့ဒီရည်ရည်မပြုတ်ဖင်းနဲ့အသိနဲ့ကိုမပြုတ်ဖင်းနဲ့ခင်များတို့အနိစ္စဒုက္ခအနတ္တတွေအာပောင်းလှုပ်ရှင်တော့လို့ဘယ်တော့မှမဖုံမရဘူးဆိုတာသိသိချာချာမှတ်ပါရှာဘုန်းကြီးဆုံးမရရှောက်သေးဘူးဒီသုံးခုကိုညာနေကမရှင်းမဲနဲ့ထုတ်ဖို့မရှိဘဲနဲ့ဒီပြည့်ပြည့်မြင်ပြီးကလာနေကြညာတော့လေဥပဒနာညာဒီအားနေတဲ့ဥပဒနာညာသာဖြစ်၏အာကြီးတဲ့ဥပဒနာညာမဖြစ်ဘူးလို့မှတ်လိုက်ကြမှာ။အာမဲတဲ့အာကြီးတဲ့ဥပဒနာညာ။ဒါကြောင့်အာကြီးတဲ့ဥပဒနာညာဖြစ်တော့ဒုက္ခလညာဒီမညာကိုမရနိုင်။အာကြီးတဲ့ဥပဒနာညာမှာမညာကိုရနိုင်တယ်လို့မှတ်လိုက်ကြမှာ။ဟုတ်ပါဘူး။သဘောကျလား။ကျပါပါ။ဒါဟောတေချာရေးကြည့်ပါလေ။
ဒီမှာဒီကောင်လေးရှိတဲ့ဖြစ်တဲ့ကုန်မြင်တဲ့ဉာဏ်ကြီးဒုက္ခလားအာဉ္ဇဉ်ဥပဒနာဉာဏ်လဲ။ဟုတ်ပါဘူး။ရှင်းပါလား။ရှင်းပါပြီ။ဒီဒီမဖြစ်ခင်နဲ့ဒီဒီကိုဖြစ်အောင်မမတိခင်နဲ့အင်းကိုရှိရောက်လာတယ်လေကိုရှိကြီးလေးကိုဝေဒနာလေးတွေဖြစ်တယ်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 လို့မြင်လို့မြင်နေတာပဲ။နေတာကအနာတ္တကိုသုံးချက်သုံးပဲမြင်နေတာပဲနေကြတယ်မြင်လိုက်တာပဲဒုက္ခပဲဒါပဲကူအနတ္တဆိုတော့ဒါပဲကိုဆက်ပြီးမြင်တာပါပဲ။ဆိုကြလို့မြင်မယ်မြင်များတော့လေခဏကပြောထားတဲ့ရှင်းလုံးသုံးခုဝင်မရှင်းမဲနဲ့ရှုနေကြပါမူကအားနေတဲ့ဥပဒနာနဲ့ဉာဏ်ဖြစ်လေတော့ကြောင်းအားကြီးတဲ့ဥပဒနာဉာဏ်ဖြစ်တော့မရောက်ပါဘူးဒါဘလို့ရေးကြည့်တယ်ဆိုတော့မရဘူးဘာဥပဒနာဉာဏ်ဖြစ်တယ်ဒိဋ္ဌိမရှိဘဲနဲ့ရှုခဲ့တော့ဒေဝိယောဂိမရှုခဲ့တော့အာရှိတဲ့ဥပက္ခဏဉာဏ်ဆင်းပြန်သုံးတော့ကမိုင်းနိုင်လိုက်တော့မယ်လို့ဆုမေရှာမှန်ပါဗျာဒါဓရမတို့အမတန်ချမ်းကြီးကျန်ငယ်နဲ့တကယ်ရေးကြီးတဲ့ချက်တွေပြောနေတာနော်အဲဒီဥစ္စာမေ့ပြစ်မယ်လို့ညာအောင်းမင်းပြောလိုက်ပါနဲ့ဒီဥစ္စာဘုရားတော်ကလေးပင်ကျရင်ကဘာသိမ့်တာပြောနိုင်ဖို့အတော်လို့ရပါတယ်ဒေဝိယောဂိမနဲ့ဖြစ်ဖြစ်မြင်ခဲ့တော့ဘာဥပက္ခဏဉာဏ်နဲ့အာရှိအဲ့ဒါအာဇီယဥပဒနာညာမလာတဲ့အတွက်မဉ္ဇဉ်ပညာမရနိုင်ဘူးရှင်းမလားရှင်းပါပြီ။ဒါဒီခုနက3ရက်ဖြုတ်ပြီးတော့မှညာထဲမှာရှင်းပြီးတော့မှဖြစ်တဲ့တွေရှုတဲ့ပုဂ္ဂိုလ်ကြတော့အာဇီယဥပဒနာညာဖြစ်။အာဇီယဥပဒနာညာဖြစ်လေသောကြောင့်နောက်ကမဉ္ဇဉ်မကြခင်လိုက်ဘူး။သဘောကျလား?ကျပါပြီ။ဒါဖြင့်တော်တော်ရေးကြီးတယ်ဆိုတာအလုံးစုံဓမ္မတွေသိကြပါဘူးလား?သိကြပါဘူး။ဒီကြရင်ဒီဥစ္စာကိုလည်းမလွတ်ပါနဲ့ဆိုတော့ဥစ္စာကိုလေးရောဇာနဲ့ပဲသတိထပ်ပြန်ပြီးသိပြန်ပါလေ။ရှင်းပြီနော်။ရှင်းပါပြီ။ဒါကြီးတော့ဖြင့်ဥစ္စာကိုဝိထုသက်တေသာရကနဲ့တော့ပြရကြဆိုတော့တရားဓမ္မနော်။ဝိထုသက်တေသာရကနဲ့ပြရကြဆိုတော့လို့ဆိုတော့ဘုန်းကြီးတို့ဘုရားတစ်ခင်ကိုရမေရှင်းနဲ့သွားခဲ့တော့မောင်ဆန်းဆိုတာတရားဓမ္မတွေအားလုံးကအသင့်တင်ကြားဝူးကြတယ်ကြားဝူးရအောင်သွားခဲ့တော့ဗျာနောက်ဘုရားရှင်ကတော့ဘုရားလုံးတောထွက်တဲ့အခါသူဒီနောက်တော်ပါရှင်းတဲ့တောထွက်တဲ့အခါမပါလားပါပါဘုရားသွားခဲ့တော့လည်းဖြစ်တယ်တောထွက်တဲ့အခါမှလည်းသူပဲလိုက်ပေါ်ဟာအဲဟောဟာကကိုယ်လိုပြောကြတယ်ဆိုတော့နောက်သူလည်းပြန်လာပြန်လာတော့အိမ်မမနေပြီးဒီကာလဘုရားတော်နဲ့ဘုရားရှင်ရှင်းစေနိုင်ဘုရားဖြစ်ဘုရားပြပေကြလာနောက်သုဒ္ဓနာမင်းကြီးကသူသားတော်လွန်ဆက်တယ်ဆိုပြီးအမတ်တွေရဲ့ပင့်ခိုင်းဒေမတ်တွေပင့်ပင်ဟိုမှာတင်ဟောပြီးသက်ဖြစ်ဖြစ်နေနဲ့လေနောက်ဆုံးပြီးသူဆိုတော်လို့သူလည်းတင်ဟောပြီးကြလာနေရတာပဲဆိုတော့လေတရားတော်မှသိပါပြီအဲဒီတော့တင်ဟောပြီးနေတော့နောက်ဘုရားရှင်ကိုယ်တော်နဲ့ကြည့်ပြီးကြလို့ဆိုလို့ရှိရင်ဖြင့်တဲ့သူဘုရားနဲ့45ပါးဆိုလိုပဲနေတာပါပဲနေပင်နေရဆိုလဲသူဥပဒနာလို့လုပ်တာပဲအနိစ္စဒုက္ခအနတ္တတွေလောက်တာပဲဘယ်တော့မှမမြင်ဘူးဖွေမြင်ဘူးဆိုတာတရားဓမ္မတွေမောင်စားမှတ်ထားရမှာမရဘူးနော်ရပါဘူးသာဘဲတော်ဆိုတာတရားဓမ္မတွေအတူတူจิตတန်းဝင်ရမှာဘုရားဆိုတာသိကြပါလားသိကြပါဘူးအဲ့ဒါမရဘူးမရဘူးဘုရားဝင်ရကုန်မရဘူးမှန်ပါဘူးဘုရားရကုန်မရဘူးနော်မှန်ပါဘူးဘာရမလဲတဲ့ဒီလောက်နေတဲ့လောက်ကမှန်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 ပဲလေအဲ့တော့လောလောကလည်းမရတော့ဘုရင့်စိတ်ကပျောက်ကြလားမပျောက်တဲ့အခါကျတော့ရှင်သာရိပုတ္တရာရဲ့ရှင်မောကလန်နဲ့တွေ့တဲ့အခါရှင်သာရိပုတ္တရာကသူမြောက်ခံရလေအံဖြစ်ရှင်မောကလန်ကလည်းပဲအံဖြစ်ပြီးကာလနေတော့ရှင်သာရိပုတ္တရာရှင်မောကလန်မြင်နေမြင်နေသူကထောသက်ဆက်ဘုရားဖြစ်တော့ကတော့ဘုရင့်မပါတာမဟုတ်ဘူးဘုရားဖြစ်ပြီးအညွန့်ခူးစားနေကြတာတော့သာရိပုတ္တရာမောကလန်တို့ပေါ်လေးဟောလိုက်ဆောင်တာနဲ့ဒီလိုယူရနေရပဲဘုရားခင်ကရမေကြီးကဆုံးမရှာတယ်ဟေးခန္ဓာမင်းဒီကိုယ်တော်တွေတော့အသေးတကားကမင်းလူပါနဲ့ကဒီကိုယ်တော်တွေကသူတော်ကောင်းကြီးတွေကမြေကြီးကတော့တိတ်ဆန်နေတဲ့ပုဂ္ဂိုလ်တွေဖြစ်ပါလေကျော်တော်ကနာနောက်ကြလာလို့ရှင်သူပြောတဲ့စကားကိုသူ့ဝစီကံကိုသူမစွန့်နိုင်လို့ပြောခဲ့နေတယ်ကျော်တော်ကနာဆိုလို့ဘုရားရှင်ကိုရမေကြီးကသူ့ကိုချိန်လိုက်သူ့ညာအနုယံချိန်လိုက်အနုယံချိန်လိုက်တဲ့အခါကျလို့ရှင်ဒီကောင်ငါရှိတော့ကျုံးမဲ့ကောင်မဟုတ်ပါဘူးဆိုတော့ပြီဘယ်အရှိတော့ကျက်မှာမဟုတ်ဘူးသဘောကျလားကျပါပြီဘုရားရှိတော်ကိုပြုတ်ဖို့ဆိုတော့သူသိတယ်။အဲ့ဒါနဲ့ဘုရားမရှိတဲ့ခါကျတော့အဲကွာတော့သာဝတိပြည်မှာသူ့ကိုငါသေးတဲ့ခါငါပြိဋိဘံဆန်တဲ့ခါဒီဆန္ဒဆိုတဲ့ကောင်ကအခုတော့ငါ့ကြောင့်မှန်တဲ့နေလားကွာ။
ငါဖះငါဖះနဲ့သူလုံးနေတာအဲ့ငါမရှိတဲ့ကသူအဲ့ဒီခါမင်းတို့ဇေမရံခါကြဘယ်သူမှစကားမပြောဘဲနဲ့နေကြအဲ့ဒီခါမှာစိတ်ကြသွားလိမ့်မယ်စိတ်ကြတဲ့ခါကျမှတရားရှာလိမ့်ဆိုပြီးကဘာဇာတိခါဖြစ်ခဲ့တယ်နောက်ဘုရားဝိနိဗ္ဗာန်ဆံတယ်ဘုရားဝိနိဗ္ဗာန်ဆံပြီးကလာသူမှဇေမရံခါကြရန်နေကဘယ်သူမှစကားမပြောတော့ဘူးသူအဲ့ဒီခါကျမှဟိုကြောင့်သွားတယ်ကြောင့်သွားသူ့အတိလုံးမလူကမရှိတော့မှစိတ်တွေတခါတဲ့အားတွေကအမနာငယ်ဘုရားကအာကိုစရာမရှိဘုရားမရှိတဲ့ပုံမှာသူ့တွေပြောမှအဖက်လုံးမယ်လူကလည်းမရှိတော့အမှန်တမ်းစိတ်ကြတူပြိကလာသွားတယ်။ဒါနဲ့သူကြောင့်လေသူဒီကလည်းဆံတော်ဒီပြီမှနေတယ်။နေပြီကလည်းသူကြောင့်လေဒီကလည်းပိတ်အေးရလေးလေးဒီကလည်းကြောင်းနေလိုက်អော်တယ်ရှင်ပြားတို့ဒီကောင်ကြီးပြစ်မထိုက်ကြပါနဲ့ဆုံးမကြပါအောင်ဆိုဆုံးမရမဟောကြစမ်းမအောင်ပြောကြစမ်းမအောင်သူကလိုက်ပြီးလောကလုံးနေရတာပေါ့လေ။အဲဒီလိုလုံးနေတာဟိုဝရန်တွေကခေါ်လိုက်။ဟေးဆန္ဒတရားဆိုတော့ပခက်ပါဘူးကွာ။ဒီပါဏိစ္ဆံဝေဒနာိစ္ဆံပညာိစ္ဆံသင်္ခါရိစ္ဆံဝိညာဏိစ္ဆံခန္ဓာ၅ပါးကိုဟောဒီမှာိစ္ဆာကြီးပဲသဘောကြလားဟုတ်ပါဘူးအဲ့ဒီတရားတွေကလို့ဆိုရင်အနတ္တယူတော့ခန္ဓာ၅ပါးဒါကြောင့်ဘုရားကသဗ္ဗေသင်္ခါရိစ္ဆံသဗ္ဗေသမအနတ္တလို့ဟောရဲကွာအဲ့ဒါနှုံးခြင်းရတယ်ဒါရန်ရန်တာတွေကမဟုတ်ဘူးလားဟုတ်ပါဘူးဟောရသူဒီကားလို့ဆိုလို့ချင်းချင်းတဲ့ဒီကိုယ်တွေဟောတာလေအမနာမှန်တဲ့တရားဆိုတာဒကာဓမ္မတွေဉာဏ်ဉာဏ်တွေကိုမလိုပါဘူးမလိုပါဘူးအပနာမှန်တဲ့တရားဆိုလည်းဟုတ်နေတာပဲမိစ္ဆာအစရှုခိုင်းတာပဲအဲ့ဒီလိုရှုခိုင်းမိကြတာနေတော့သူရှုတာတဲ့ရှုပင်ရှုများတော့လေသူဒီကားလို့ဆိုလို့ချင်းချင်းတဲ့ခန္ဓာဆော့သိမ်းတဲ့ခန္ဓာချုပ်သွားတဲ့ရှင်ရမကန်တဲ့ဒီခန္ဓာတွေချုပ်သွားရင်မိစ္ဆာပေါ်မှာမဟုတ်လားဟုတ်ပါဘူးရှင်မကနာဒီကနာဒုက္ခဒုစရာဒီဘက်လိုပိုင်းခြားလိုက်လို့ရှင်းခြင်းဒါဒီခန္ဓာကမချုပ်ဘူးလားချုပ်ပါဘူးခွန်ကြီးတို့ဟောနေကြတဲ့ဒကာဓမ္မတွေအထုတ်နေကြတဲ့ဆိုဒီခန္ဓာချုပ်သွားတာပါချုပ်လို့ရှင်းခန္ဓာကဒုက္ခဒုစရာအဲဒုက္ခဒုစရာချုပ်သွားတော့ဒုက္ခချုပ်တဲ့နေရာနေရာဒုစရာကအစမ်းထိုးလားချုပ်ပါဘူးအဲနိဗ္ဗာန်ပေါ်မလားဟောတာသူဟာတဲ့ဒီအနိစ္စကြီးအနတ္တကြီးအမျိုးမျိုးရှိကြည့်တယ်တဲ့ခန္ဓာစသိငြိမ်းတဲ့နိဗ္ဗာန်ကြီးမပေါ်လာဘူးဒီလိုတွေဟောတဲ့နေရာဟာတဲ့ဒီလိုရတဲ့ကအထုတ်ကြည့်ပါတယ်။ဒါကိုကိုယ်ကလည်းလည်းကအထုတ်ထားပါတယ်။ဆိုတော့အထုတ်ပြီးတဲ့ကလည်းဆန်းရတယ်ခန္ဓာစိတ်ငြိမ်းရဖြစ်တဲ့နိဗ္ဗာန်ကိုဒီနည်းနဲ့မှသူဟာမမြင်ပါဘူးတဲ့။သဘောကျလား?ကျပါပြီ။ဒီကမမြင်တဲ့ပြင်မာတဲ့သူစိတ်ထဲမှာလန့်လာသေးတယ်တဲ့။ဆွဲလန့်လာသေးတယ်တဲ့။မမြင်တဲ့ပြင်မာ။ဒီခန္ဓာလေးဖြတ်ဖြတ်ဆက်ဆက်နဲ့ပြည့်လာတဲ့အခါသူလန့်မြန်သွားလိုက်သေးတယ်။ဒီလိုဝိခန္ဓာမရှိမှလည်းသူသိပြီကလားဆွေးနေတယ်။တော်ကြတယ်ဒါရေကောင်းတတ်ဖြစ်ကြလို့ရှိရင်ဘယ်အောင်ဘာဟာကုံမလို့ဆိုတာလေးပေါ်ပေါ်လာသေးတယ်သူပေါ်ကုံတိခါပါဒကာရမတို့သူပေါ်ကုံတိခါပါတရားရဲ့ဒကာရေးကြီးတဲ့စကားနှခုံးကိုသူသုံးတာဆန္ဒသုံးတာဆန္ဒသုံးတာနော်သူအားတဲ့အိစ္ဆာနတ္တရှိရှိပါပဲတဲ့ခန္ဓာလေးကိုနော်ရှိရှိတဲ့ကမှလန့်လန့်သွားတယ်တော်ကြလားလန့်လန့်သွားတယ်တမျိုးတဲ့ဒီလိုဘာကြည့်ရမလို့ဆိုတဲ့အကုသိုလ်ရရှာတဲ့သဘောလေးကမျိုးပေါ်ပေါ်လာတယ်နှမျိုးနှမျိုးပေါ်တယ်ဒါရေကုန်တတ်ဆိုဘယ်ဟာကုန်မလို့လို့ဆိုတော့ဆရာပေါ်ပေါ်လာတယ်ရင်းမိလားလမ်းသာရကမျိုးတော့ဘယ်ဟာကုန်မလို့ဆိုတဲ့အကုသိုလ်ရရှာတဲ့အတ္တဒိဋ္ဌိရဲ့ပါပါလာတယ်သဘောကျသူကအတ္တဒိဋ္ဌိမသိဘူးပေါ့လေသူပြောတဲ့တိုင်ဘုန်းကြီးတို့ကဟောရတာဟုတ်ပါဘူးကဲဒါကဓမ္မလေနေတိုင်းနေ့သွင်းရှိပါဘူးဒီတရားချင်းလာတာဒီစကားနှလုံးကိုသိရှာမှတ်သမှာသာနာအိစ္ဆာအနတ္တတွေရှိပါတယ်ဒကာဓမ္မလေရှင်မတဲ့နဲ့သူဗာပြက်လာလန့်လာတာတစ်မျိုးဒါတွေကောအိစ္ဆာတွေအနတ္တတွေကိုချက်ခဲ့လို့ရှင်ဘာအာကုန်မလို့ဆိုတဲ့အာကုန်လုံးကြီးရှားလာတာကလည်းတစ်မျိုးပေါ်လာဟုတ်လားတစ်မျိုးပေါ်လာတစ်မျိုးလန့်သွားတာကတစ်မျိုးဘာအကုန်မလုံးတဲ့ဓာရီကိုနိစ္စနတ္တတွေဖြစ်ကုန်။ဘာများအကုန်မလုံးဆိုတော့ပေါ်ပေါ်လာတယ်။သဘောကျ။ကျပါရော။အင်းဒီအဲ့ဒီတော့ဒီကုသိုလ်တွေကခုနကရှင်များတို့ဟောကြပါအောင်ပြောကြပါအောင်ဆိုတော့ဟောတဲ့ကုသိုလ်တွေဟောလို့နိစ္စတွေနတ္တတွေသူကျိုးစားကြည့်ပါတယ်တဲ့ဓမ္မတို့။ကျိုးစားကြည့်တဲ့အခါနဲ့နိဗ္ဗာန်နဲ့ဘယ်တော့မှမြင်မှုတဲ့သူ။ဟုတ်။ဘာအောင်ပါလေတော့နိဗ္ဗာန်မမြင်ဘူးတဲ့နိဗ္ဗာန်မမြင်တဲ့ကောင်ကလန့်လန့်သွားသေးတယ်ဒါရီရဖြတ်ခနဲ့ဖြတ်ခနဲ့ပြက်သွားလေလေသူစိတ်ထဲမှာအင်းကျေတိမင်းထားတယ်လန့်လန့်သွားတဲ့သဘောလေးရဲ့ပေါ်လာတယ်ဒါရီရက
ဘယ်ရင်တရားတွေအကုဏ္ဏတ္တတွေပဲအိစ္ဆာတွေပဲရှင်ဘာများအကုရမလုံးဆိုရက်ဒီစိတ်ကတော့ဘောပေါ်လာတယ်မချက်ပေါ်လာချက်နိဗ္ဗာန်လည်းမတွေ့ဘူးတဲ့ဘယ်လုံးဓမ္မတော့နိဗ္ဗာန်ကိုတွေ့ရတယ်ဘယ်နဲ့ဖြစ်လဲလမ်းပေါ်ပြီတယ်လမ်းပေါ်တဘောကြတာလမ်းနဲ့သဘောလည်းပေါ်ပေါ်လာတယ်ရှင်းပြီနော်ဒိဋ္ဌိနဲ့သဘောလည်းပေါ်ပေါ်လာတယ်ဘာကိုရမလို့ဆိုရက်အလိုရှာလုံးလေးရတော့ပေါ်ပေါ်လာတယ်ဘယ်နှခုပေါ်လာနိဗ္ဗာန်ကိုသူတွေ့ရမရှိတော့မရှိဘူးလားအိုးဒီကောကလေးပြောတဲ့တင်သူကိုယ်တိုင်ရှိကြည့်ပါလေရှိကြည့်ဒီဆုံးနိဗ္ဗာန်နဲ့မတွေ့လဲပြန်လမ်းတာရဲ့ဘာကိုရမလို့ဆိုတာရဲ့ဒါပဲပေါ်လာပဲလို့သူနိဗ္ဗာန်ကိုမပေါ်လာဘူးတဲ့ဒါကျွတ်တမ်းဝင်မဲ့သဏ္ဍပါပဲဓမ္မတို့ရင်းနေလားဘာကမိဂရုကန္တတဲ့သူမမြင်ဘူးတဲ့လားမြင်ရလားမြင်ပါဘူးမြင်မှကျန်တယ်လမ်းလာတယ်သဘောကျလားလမ်းလာတဲ့ပြင်မတရားတွေကအကုရမရှိလို့ရှင်ဘယ်အများအကုရမှာပါလိမ့်မလဲဆိုတဲ့ကျွေးလုံးပေါ်ပေါ်လာတယ်ဟုတ်ပါဘူးဥပါုံကြီးဘယ်နှချက်လဲရပ်ပါဘူးဒါင်ဓမ္မတို့ဥပဒနာအချိန်မပါလို့ရှင်ဒါဒီတော့ပေါ်လာသေးတယ်ဟုတ်ပါဘူးအရှင်မပါလို့နော်ဘုရားကလည်းရှင်မင်းမှမှန်လို့ဆိုတဲ့အိဗယ်ကိုရှင်းကြရှင်းပါဘူးသူလိုက်ရတဲ့ကံတဲ့ကမင်းဘုရားမြင်ပါလားလို့မင်းဘယ်လိုမှမမြင်ပါဘူးမြင်တဲ့ကံမှာတဲ့နိစ္စကိချုပ်တဲ့နိစ္စနိဗ္ဗာန်လည်းသူမရပါဘူးတဲ့အနတ္တချုပ်တဲ့အနတ္တနိဗ္ဗာန်လည်းသူမရပါဘူးတဲ့သဘောကျလားအနိစ္စချုပ်တဲ့နိစ္စနိဗ္ဗာန်ကိုမရပါဘူးကောင်းပြီအနတ္တချုပ်တဲ့အနတ္တနိဗ္ဗာန်ကိုမရပါဘူးမရဘူးတဲ့အဲ့ဒါမရတဲ့ပြန်မှာသူစိတ်ထဲမှာဆန္ဒကလမ်းနာတွေလည်းပေါ်လာသေးတယ်။ဘာအကူရမလို့ဆိုတဲ့ကျွေးလုံးလည်းပေါ်သေးတယ်။မိဘမရတဲ့ပြမဒီဆုံးတော့တိုးလာသေးတယ်။ဟုတ်ပါဘူး။ဒကာတော်ကလေဟောအလုသမားကပြောတာနော်။ဟုတ်ပါဘူး။ဘုရားပြောတာပါ။ဟုတ်ပါဘူး။အလုသမားဆန္ဒကပြောတာ။လုံရမတတ်နဲ့ပြောတာ။ဒီကိုယ်တော်ကဟောတော့ဟဲ့ကြရပါသူတို့ဟောတဲ့အတိုင်းလဲကိုကျေသူလည်းရှိရလေလောက်ပါလေကိုဟောရဟောရံကြရလေပြန်ပြီးလောက်ပါလေလုတ်ပြန်တဲ့အခါမှာလဲခန္ဓာစသိင်းင်းနေနေပါရင်လည်းမရပါဘူးကျောက်လနာတွေတောင်ပေါ်လာလေသေးဘာအကျွေးရမလို့ဆိုတော့ကျွေးလုံးတောင်ပေါ်လာလေသေးတယ်ဒီကိုယ်တော်ဟောတဲ့တရားတလုံးမှနေရာမကျဘူးသူကတော့ဆွဲချက်ကြတာကြီးရင်းနေကြလားမရှိပါဘူးသူကတော့ဆွဲချက်ကြတာကြီးတယ်ကာရမရဒီကိုယ်တော်တွေတော့ဟန်ကြပါဘူးဒီကိုယ်တော်နဲ့မိဘမပေါ်တော့ဝေးပါလေအစရှိနေတဲ့သူစိတ်ထဲမှာတောင်ကျေလုံးကြီးများနေသေးတယ်။များပါ။ရှင်းမလား။ဘယ်တော့ကြောက်ရကောင်းလို့ဓမ္မတွေ။ကြောက်ရကောင်းပါ။ဇာတ်ဝင်တဲ့ကြောင့်ဒီဌာနမှာဖောဘတ်တော်လည်းဖြစ်ပါရဲ့ဇာတ်ဒီဘောစွတ်တောင်းဝင်မှာပုဂ္ဂိုလ်လည်းဖြစ်ပါရဲ့ဇာတ်နဲ့။ဘယ်နဲ့ကြောင့်ဒီဥစ္စာနိဗ္ဗာန်မရပါလိမ့်မလဲ။အထုတ်တယ်လည်းနိစ္စဒုက္ခနတ္တတွေရှုံလို့ရှုံမရတာမြင်လည်းမမြင်လည်းဘယ်နဲ့ကြောင့်မရပါလိမ့်မလို့ဆိုတော့ဓမ္မတို့ခဏကပြောတာပြန်ကောက်တယ်ဘာကြ။အဲအနိစ္စရကအနတ္တဆိုမလုတ်ခင်ဒိဋ္ဌိဆိုအောင်အဲ့ဒါကမဟုတ်ဘူး။ရှင်းမလား။ပြိဿတော့ကလည်းမလိမ့်လာဘူး။ရှင်းမလား။ရှင်းပါဘူး။အဲ့ဒါကြောင့်သူဒုက္ခရောက်။ဘောကြပါလား။ဟုတ်ပါဘူး။တိုင်းခင်ရတော့အမတန်မှဘုက္ခပါရမီရှိတဲ့ပုဂ္ဂိုလ်မျိုးဒီချောင်းသိ။မျက်ပေါ်ရင်ခင်ရတော့အနိစ္စရကအနတ္တနဲ့ပြေမဲ့ပုဂ္ဂိုလ်တွေရမှာလည်းမဟုတ်ဘူး။မှန်ပါဗျာ။မိဂရုကနာတရလုံးမှာပဲ။ဒါနိဗ္ဗာန်ရောက်ကြောင်းဆိုတော့လူတိုင်းသိ။မှန်ပါဗျာ။ဒါကရှိရခုတ်ခင်ရှင်းရမှာသိရလား။သိပါဘူး။မသိတော့ဘူးဆန္ဒခွာကြနေပါဘောလား။မိဂရုကနာတရကတော့ဘုသူတော်မြင်မှုတယ်လို့သူမြင်ကြရလား။မြင်ပါဘူး။မြင်ပြီးသူနိဗ္ဗာန်ရတယ်ဗျာ။မရတယ်ပြန်ဘာဖြစ်နေသေးတာ။ကြောက်တယ်တဲ့။ပြီးတော့ဘာအကွက်ရမလို့ဆိုတဲ့ဒိဋ္ဌိသွေးလုံးဒိဋ္ဌိတောင်ပေါ်လာသေးတယ်။မှန်ပါဗျာ။ရင်းမိလားကဲမလုပ်လို့ဒါကဓမ္မတွေလုပ်ပါလို့လုပ်ရနဲ့မရဒါလုပ်ရနဲ့မရတာခင်ဗျားတို့ကဘုရားရှိခိုးတဲ့ပုဂ္ဂိုလ်ကိုဆရာတို့တွေ့ထားတဲ့တွေ့အော်ဆန္ဒမရတာဒုရင်ကြီးပြီဆိုတာခင်ဗျားတို့ကအဖြေဖြစ်ပါပြီဆန္ဒမရတာဘာကြောင့်မလဲနော်ဒိဋ္ဌိမဆုံးဘူးပြီးတော့ပြိဿမုပ္ပါကိုလည်းသူနားမလဲပြောသဘောကျဒိဋ္ဌိလည်းမဆုံးပြိဿမုပ္ပါကိုလည်းသူနားမလဲအဲ့ဒီနားမလည်မှုနဲ့ဒုက္ခနာပရိစ္ဆေငုပ္ပါဒုနာမလဲမှန်ပါရှင်းမလားမှန်ပါအဲ့ဒီကခုခြွေနေရှိနေတဲ့တရားဆန္ဒမှာရာကိုမရဘူးကိုယ်တော်တွင်ဟောတဲ့ကိုယ်တော်နဲ့ပဲရံဖြစ်နေတာပဲသူရုံးလို့လားဘယ်လိုနဲ့ရံဖြစ်တာမှန်ပါတယ်အဲ့ခင်ဗျားတို့လည်းဒီလိုဆရာတော်မှာကောင်းတဲ့ရှင်းရမှာပြင်ဆင်ရမှာရှင်းရှင်းတော့အမှန်ကိုရှင်းပေး
ဒီလိုမှမတွေ့တော့ဘူးဆိုလို့ရှိရင်လည်းရတဲ့တို့ကောင်တို့သွားပြီကြဟမ်သွားလို့လည်းသွားပါဘူးသိချသွားပြီဓမ္မသိချသွားပါပြီတဲ့ခင်ဗျားတို့လူ့ဘဝရတဲ့ဘဝလေးမှာဖြင့်ဩဒါကြောင့်ရတ္ထဝုဒ္ဒံဉာဏ်နဲ့တတ္ထပရိသီတာပေါ့ရတ္ထဝုဒ္ဒံဟုတ်တိုင်းမှဆိုအရှင်လေးကပြောတတ်တဲ့ဆရာကိုဉာဏ်နဲ့သူ့ကိုယ်ဟန်ပြောတတ်တဲ့ဆရာကိုတတ္ထဆရာပရိသီတာပေါ့မင်းတို့ဆရာပြအောင်ဆရာကမှာကောဟုတ်တိုင်းမှဆိုသူ့အရှင်အလိုက်တကယ်ရှင်ရူးရှင်းရင်ပန်နဲ့ဟောပန်ဟောတတ်တဲ့ဆရာချင်းဆရာပြအောင်ဆရာကမှာကွာလို့ဆိုတာဒီပါရီမျိုးကဒီပါရီမျိုးကလေးကြလေးကြီးမှာသူလိုလာလို့နိုင်ဆိုရင်94ရောင်ရှိမှားတာမှားတာဘာလို့နေတော့နေရမှာဒိဋ္ဌိမဖြစ်ပရိစ္ဆေမှုဘကိုနားမလဲပရိစ္ဆေမှုဘကိုကျင်နာမရတော့ကိုယ်ခန္ဓာဖြစ်ခြင်းမှာကိုမသိတော့ဘယ်လိုရှိရှိဘောရဘာကျေရှိအောင်မှာတော့ရှိပါဘူးသဘောပါကြပါလားပါပါဒိုင်းတာဖြင့်ခင်ဗျားတို့အတွက်မှာဖြင့်ဩဒီသွားပဲ့တော်ဆန္ဒတကယ်ပါရမီဖြစ်ပဲဒီဘုက္ကုံများလျှော်ရွှော်နေကြဥပအောင်ဘာတွေပါလဲမလို့ဆိုတော့ရိမ့်နေကြလားဆရာလျှော်နေမှန်ပါဟုတ်ကဲ့လားမှန်ပါသူကရင်လည်းမတက်လို့သူကလျှော်နေတယ်နဲ့ဖြစ်မှန်ပါသဘောကျကျပါဘယ်လာနဲ့အခုသူတရားရပုဂ္ဂိုလ်တွေရန်တာတွေနော်မှန်ပါရန်တာတွေဟောတာကိုပဲသူစိတ်ထဲမှာတဲ့ဟောတဲ့အတိုင်းနဲ့သူကိုယ်တိုင်းနဲ့ကိုယ်ရှိကအထုပါတယ်တဲ့ဘုဟုပိသိနောက်လည်းအထုပ်ပါတယ်ဖြစ်ဖြစ်ဒီအထုပ်ပါတယ်ဆိုတော့သောအထုံညာဆိုတဲ့ခန္ဓာဇသိန်းချုပ်ငင်းတဲ့နိဗ္ဗာန်အေးရတဲ့နိဗ္ဗာန်ကြီးလို့သူမတွေ့ပါဘူးမတွေ့ရခြင်းလမ်းလမ်းပြီးနေသေးတယ်ဘုတက်တက်ခန္ဓာပြက်ခန္ဓာတော်လေးသင်ဘယ်ဖြစ်ပါလဲလို့လမ်းလိုက်ကွာသဘောကျလားကျပါပြီခန္ဓာကမရှိရင်နည်းနည်းခန္ဓာကြီးပြပြီးမရှိလိုက်သူအချောက်ထဲကျလို့ခင်လိုက်ဒီလိုဖြစ်နေလားရင်းနေလားကျေးဇူးနဲ့ပဲတဲ့ဒီလိုပြန်ဘာအားကိုးရမလို့ဆိုတာကောင်းမှဒါတွေလည်းပြက်နေပြီလူပါများအားကိုးရပါမလို့ဆိုတော့တောင်ပြန်ပြန်ပေါ်နေသေးတယ်ဒိဋ္ဌိကပေါ်နေကြတယ်ရိမ့်နေလားဒါဖြင့်ဓမ္မအားထုတ်ရတာနဲ့မရတာကိုလေမှန်ပါဘူးဘယ်နဲ့ဆိုကြအားထုတ်ရတာမရတာတော့ဖြင့်ဥပအောင်ချွေးရင်းချက်ရှိလို့ပဲမှန်ပါဘူးသဘောကျလားအားထုတ်ရင်မရတော့ဘယ်နဲ့ရောက်ပါလဲ။ဒါရင်ခင်ဗျားတို့သိကြပါပြီ။ချွေးရင်းရက်ကိုဘုံညွန်နဲ့ကလည်းပြောတယ်။ယနေ့ပဲအစမှာပြောပြန်တယ်နော်။ဘာချွေးရင်းလဲဆိုတာခင်ဗျားတို့ခေါ်ကြတယ်။ဒါဘာခေါ်ရ။အဲခန္ဓာပရိစ္ဆေကမလေးလာဘူး။ဒိဋ္ဌိမဖြုတ်ဘူး။ရှင်းမလား။အဲဒါလေးမပါလို့ရှင်ခင်ဗျားတို့အာပေါအနိစ္စဒုက္ခအနတ္တအထုပ္ပဆန္ဒအထုပ္ပနဲ့မရဘူး။မှန်ပါဘူး။သူကိုယ်ရင်အထုပ္ပရတဲ့သူတော်ခေါ်ပြောတာဥပ္ပါဒ်သူများပြောတာဟုတ်ကဲ့လားဟုတ်ပါဗျာကျေးမလားဆန္ဒကိုယ်ရင်ခေါ်ပြောတယ်ဆိုတာဒကာဓမ္မတွေကောင်းကောင်းရေးရှင်းပါလားရှင်းပါဘူးကောင်းပြီဒါဖြင့်ဒကာဓမ္မတို့ဒီပုဂ္ဂိုလ်ဟာရရရဲ့တန်းနဲ့အစဉ်ပြည့်နေလို့ရွက်ွက်ပြီးပြည့်ရတယ်ဆိုတာမှတ်လိုက်ရှင်းပါရရရဲ့တန်းနဲ့ဒကာဓမ္မတို့အစဉ်ပြည့်နေလို့ရွက်ွက်ရရှက်လက်တွေကုန်ပြည့်ရရှင်းပြီနော်ရှင်းပါအဲဒါနဲ့ပဲသူစိတ်ပြတ်ဒါနဲ့စိတ်ပြတ်ဟောဒီကိုယ်တော်တွေဟောတဲ့တရားနဲ့ငါနိဗ္ဗာန်ရောက်ဖို့ခင်းမှသိရဲ့မသူရတော့မြည်ရဲ့ကျေးဒီကိစ္စဒီကိုယ်တော်တွေဟောတဲ့တရားနဲ့သူနိဗ္ဗာန်ရောက်ဖို့ခင်းမှသိရဲ့အပိဓာရသူကမာနနော်မှန်ပါဗျာအပိဓာရသူကမာနဆိုတာရေးမိကြဗလားမှန်ပါဘုရားမာနလဲမှန်ပါဆန္ဒကမာနတာသဘောပါကြပေသာဒီတရားကိုဆုံးမလာပါတဲ့ခင်ဗျားတို့အလုံးစင်နေတကွာဟောဒီလိုလို့ပါရမယ်ဆိုတော့ပေါ်လာလိမ့်အမတန်ဖို့တံပါလိမ့်မယ်ဒီလေးရမှာပါပဲဒီပုဂ္ဂိုလ်လေးရမှာပါပဲဟောတဲ့ပေမဲ့လူရှာအောင်တဲ့ပေမဲ့လူရှာအောင်ပါတယ်ခင်ဗျာတကောင်ပါရှာမှာတဲ့ပေမဲ့လူရှာအောင်တိုင်းတရားဓမ္မတို့တကယ်ကျွတ်တောင်းမှာဘုရားရှိတောင်းမှာဖုတ်တဲမှန်ကဟောရတဲ့ရှာရှာသေးတယ်ဆိုလို့ရှိရင်ဖြင့်ဒုက္ခဖြင့်ပြောလို့ရမလို့တော့ပါလို့ကြလေလားဒါဒါဖြင့်အမှန်အရေးကြီးတဲ့ဆရာရှာကြီးအလုံးကိုရေးကြီးတော့တယ်ဆိုတာဖြင့်တရားဓမ္မတွေအပေါ်ကြီးပေါ်ရောပေါ့ဗျာမှန်ပါပါပေါ်လေဦးလားမှန်ပါပါသိရသေးချာမှတ်ကြသမားကိုင်းလာနဲ့သူစိတ်ကဒီကိုယ်တော်တွေဟောတဲ့သဗ္ဗေသင်္ခါရယူပါနိစ္စဝေဒနာနိစ္စအစရှိတယ်နဲ့သဗ္ဗေသင်္ခါရအနိစ္စသဗ္ဗေဓမ္မအနတ္တတွေနဲ့ဟောလိုက်ကြတယ်ကိုယ်တော်တွေဟောတဲ့အချိန်
ကိုကိုရင်ရှိကလုတ်ကြည့်လည်းမဟုတ်ဘူးသူတို့ဟောတယ်တဲ့လုတ်ကြည့်လည်းကိုဘာမှမဟုတ်ဘူးငုတ်တဲ့ပြန်မှာအဲကြောက်ကြမ်းလာမြင်လဲနိဗ္ဗာန်လည်းမရကြောက်တာလေးပေါ်လာစီစီဒီနေ့အပြင်ဘာကိုရမလို့ဆိုရသေးလဲစိတ်ထဲမှာပေါ်လာတော့ဒီကိုယ်တော်လေးဟောတဲ့တရားနဲ့မကြိုက်ပါဘူးကိုယ့်ကိုချစ်ခင်ရင်းနှီးတဲ့ပုဂ္ဂိုလ်ဒီလိုကိုတဏှာရတဲ့ဆရာသမားရှောင်းမတော်ပါတော့မယ်ဆိုမှဖြတ်ခင်တဲ့သတိရအော်ညီတော်နဲ့ငါနဲ့ဖောက်ပဲတော့နန်းတော်လည်းအတူတူဖောက်ကြတာဒီပုဂ္ဂိုလ်ကတော်တယ်သဘောကျဘာကလေးရညီတော်နဲ့ကလေးရဖောက်ပဲကျန်သွားပြီညီတော်နဲ့သွားပြီကလေးရညီတော်နဲ့အခုပဲပြန်နေပါလိမ့်မလို့ဆိုအာကောသမီးပြီမှာလို့သတင်းရတယ်အဲ့တော့ကောသမီးပြီလိုက်မှာပဲဆိုပြီးသူကြောင်းတခါတည်းတော်လေးပါလိမ့်ပိတ်အဲအဲ့အားလေးပါလိမ့်ထမ်းပြီးတခါကကောသမီးပြီတခါတည်းလိုက်ဒီကနေ့လည်းမှနေရာကြောင့်ဒီပုဂ္ဂိုလ်ကတော့ကနာရတဲ့တရားမှန်လေ။ကုညီပေါ်ရမှာပဲ။တရဖောက်ပတ်တယ်ဖြစ်တဲ့တည်းအလုံးစုံတရားကိုနန်းတော်ကရင်းမိကြတယ်။ယခုဒီရဟန္တာတွေတော့ဟုတ်ပါရဲ့ဟုတ်ပါဟုတ်များတယ်လို့သူတို့ဟောတာတိုင်းလုပ်ကြည့်တစ်လုံးမှမှန်ဘူး။သဘောကျလား။ဟုတ်ပါဘူး။အဲဒါနဲ့ပဲသူဒါကြဲကောသံမီစီသွားတယ်။ကောသံမီစီသွားတဲ့အခါကျတော့ညီရဟန္တာနဲ့တွေ့တာပါပဲ။တွေ့တဲ့ညီရဟန္တာပြောတယ်ရှင်မယားရိတာတွေကလည်းဆိုလို့ရှိရင်တော်ပြီမှာဒီတော့ရန်တာတွေဆိုတဲ့ရန်ကြီးတွေရန်ငယ်တွေတပြီးတော့ရှင်မယားတို့ဒီကောင်းကြီးပြတ်မထားပါနဲ့တရားဟောကြစမ်းပါဦးသုံးမကြစမ်းပါဦးသွန်တင်ညာကြပါအောင်လို့ဆိုတော့တပြီးတော့လိုက်ပြီးတောင်းပါမယ်တောင်းပါတော့သူတို့ကဟောကြပါတယ်တဲ့အလုံးစုံဘွာနိစ္စပဲကွာအလုံးစုံနတ္တပဲကွာလို့ဟောကြတယ်ဒါပေမဲ့ငါရန်နိစ္စကဗေဒမနတ္တလို့ဟောကြဟုတ်ရတယ်တင်ပြီးတော့ကရှိကအထုတ်ကြတယ်လည်းအထုတ်ကြတာပဲအခုသူပြောတဲ့အခါမှာဒီနေ့စရိမသာတွေပြီးတော့အထုတ်ကြတော့ပဲအာထုတ်ပဲအထုတ်များဆိုတော့ပြီးတော့နိဗ္ဗာန်နဲ့မရပါဘူးခင်ဗျမရတဲ့ရင်လန့်ညင်းတော့လာလိုက်သေးခင်နောက်ဘုရားအပြည့်ကလေးပြတဲ့အခါဘာများအားကိုးရပါလဲဆိုတပည့်တော်မှာတခါတည်း၆ခေတ်ကြာသွားလို့ရှိကဖြစ်ဖြစ်သွားတယ်အားကိုးရမရှိတဲ့အိကရောက်တော့ဘာတော့ဘာကြအဲ့ဒီလိုဖြစ်ပြီးကလာနေတဲ့တွေ့တဲ့အရှင်ဘုရားဖြင့်တပည့်တော်ကဲတင်နိုင်နေတယ်ဆင်ပါတယ်။အဲဒါကြောင့်အရှင်ဘုရားကလည်းဆင်တပည့်တော်ဆုံးမပါအောင်တွန်းတယ်မအောင်တရားရည်အောင်ကျိုးစားပြီးကြတယ်ပြေးပါအောင်တပည့်တော်ဘုရားလည်းမရှိဘူးကိုးရမယ်ဖြစ်နေပြီ။ဆုံးပြီးကြတာသူရောက်။ဘာရှင်လဲအဲဒီကြတော့ပါတော့။ဟဲ့လို့မင်းတို့ရောက်တယ်နဲ့ကွာငါရောဝန်တာလိုက်တာ။မင်းကရလိုက်တဲ့ပုဂ္ဂိုလ်သူတယောက်ဖြစ်ပါလေကွာ။ဘာမှအားငယ်ကြမရှိပါဘူး။မင်းရတဲ့ပုဂ္ဂိုလ်သူတယောက်ဧကန်ရှိတကယ်ဖြစ်ပါတယ်ဆိုပြီးသူပြောလိုက်တဲ့အခါကျတော့တကယ်ဟုတ်ဝမ်းသာတယ်။အရင်ကမရခဲ့တာတွေအခုကြောက်ပြီးတကယ်တော့ဝမ်းသာတယ်ဖြစ်လို့ပေါ်လာ။ဝမ်းသာတယ်ဖြစ်လို့ပေါ်လာပြီးရှင်းနေတယ်သူလေ။တရားတော့ဟောရတော့မှာပဲသူစိတ်ကောင်းဝင်တဲ့တရားတော့ပြောရတော့မှာ။ဘယ်နဲ့ကြောင့်အခုသူပုဂ္ဂိုလ်တော်တွေဟောရတဲ့တရားတော့တရားမှန်ပဲ။ဘယ်နဲ့ကြောင့်သူ့မှာနိဗ္ဗာန်နဲ့မမြင်။လက်ငယ်ကလည်းချက်ဘာများအကူရမလို့ဆိုတော့တွေးလို့နေကြလဲခြံဉဏ်ကြီးပေါ်ဘယ်နဲ့ကြောင်းပါလဲမလို့ဆိုတော့အော်သူဒီကားလို့ဆိုလို့ရှိရင်ဖြင့်အာနေတဲ့ဥပဒနာနဲ့လုံနေတယ်ပရိစ္ဆာသမုပ္ပါနားမလဲပဲနဲ့အာနေတဲ့ဥပဒနာလုံနေလို့ဆိုရတာကစိုးပြစ်တယ်သဘောကျလားဘုရားဓမ္မရေသိက္ခာမဆံပါဒီစရာသိဖို့တန်တယ်ဆရာဒီသက္ကာယဒိဋ္ဌိဆိုတော့သက္ကရာရေဒီဥစ္စရာရေဒီဆိုတဲ့ဒိဋ္ဌိ၃မျိုးမဖြုတ်ဖင်းနဲ့ဖြစ်တဲ့လုပ်ပြီးနေသောကြောင့်အားနေတဲ့ဥပဒနာရယ်ရှင်းမလားရှင်းပါဒိဋ္ဌိမဖြုတ်ဖင်းနဲ့လုပ်နေလို့ဗါရဲအားနေဖြစ်တဲ့တော့မြင်တယ်နော်မြင်ပင်မြင်ရတော့လည်းဘာဥပဒနာဖြစ်အားနေတော့အဲအားနေတဲ့ဥပဒနာဖြစ်ပြီးကြတာနေတဲ့ဘယ်နဲ့ကြောင့်အားနေတဲ့ဥပဒနာဖြစ်ရတုံးဆိုတော့ပရိစ္ဆေသမုပ္ပါဒ်ကိုသူကိုယ်တိုင်ဖြစ်တဲ့ခန္ဓာပရိစ္ဆေသမုပ္ပါဒ်ကောင်းကောင်းနားမလဲရှင်းမလားရှင်းပါသူကိုယ်ရင်ဖြစ်တဲ့ခန္ဓာပရိစ္ဆေသမောကောင်းကောင်းနားမလဲဘယ်နဲ့ဒီတန်းဖြစ်တဲ့ဒီအနိစ္စတွေအနတ္တတွေရှုနေတဲ့အတွက်ဒီသံဃာမှာဖြင့်တဲ့ဒုက္ခဥပဒနာဖြစ်နေတဲ့ကွယ်တဲ့ဒါကြောင့်မဖို့မရတဲ့ကျင်မှာသူ့မှာကြောက်ဖြစ်ကြတယ်လန့်လန့်ပါဘုခန္ဓာဖြတ်ကနေပြက်ပြားတယ်ဘာမှမရှိတာလေးပြတယ်သူကအကွက်ရပြုတ်သွားပြီးကြောက်ဖြစ်ကြသွားဆိုတော့စိတ်ကဖြစ်တယ်သွားအဲ့ဒီမလန့်တာပြေးတယ်အုပ်ချေတာလေးကြီးဖြစ်တယ်သွားခန္ဓာကပြတ်သွားတာမြင်လိုက်သူကလန့်သွားလိုက်သဘောကျလားကျပါဘူးခန္ဓာကမရှိတာမြင်လိုက်သူကလန့်သွားတော့တခါတည်းငါကခန္ဓာကိုစွဲနေတဲ့ဥစ္စာအကွက်ရကြီးကပြုတ်သွားတော့အင်းလက်ကမွားနေခိုင်းဆွဲတာကခိုင်းလုသွားလို့ပို့ကနေပို့ကနေစိတ်ကပြတ်တယ်သွားအောက်ကျကြတယ်အုပ်ချေတာလေးကြီးဖြစ်တယ်သွားသဘောကျလားကျပါ
ပြီးတော့အဘိုးကအခုဒီဟာရှိရပြသွားတဲ့ခါကျတော့အဘိုးကမရှိအောင်မဖြစ်သွားပြီးဒီကလာနေတော့ဘာအဘိုးကမလုံးဆိုတဲ့နောက်တလုံးကလာခဲ့မလာခဲ့အဲ့ဒီလိုကြီးဖြစ်ပြီးဒီကလာနေတော့ဩရှင်အနန္ဒကသေးသေးရှားရှားညာသူညာကိုချိန်ပြိတ်တယ်မှာပဋိစ္စသမုပ္ပါဒ်နားမလဲပဲနဲ့ဖြစ်ပြကြီးဆိုင်ဆိုင်လုံးနေတဲ့ပုဂ္ဂိုလ်သူတယောက်မို့နိဗ္ဗာန်မရတာကိုလို့စွဲချက်တန်လိုက်တာရင်းမိလားဘလို့ဟုတ်တယ်တယ်ဆိုတာဓမ္မတွေလင်းနေနဲ့စဉ်းစားပါဖြစ်ပြလို့တိုင်းနိဗ္ဗာန်ရောက်လိမ့်မယ်လို့အောင်းမြင်နေနဲ့ရှင်းမလားအဲဥပ္ပါဒ်ဘာလို့နေတုန်းညာခန္ဓာဒိဋ္ဌိကောမူလဲခန္ဓာဝိသရောဘာနာလဲဟုနောက်ကဓမ္မတွေဘာလို့နေတုန်းဟေးဒိဋ္ဌိကွာမှုနဲ့ခန္ဓာပရိစ္ဆာသမုပ္ပါနားလည်မှုဟာအလွန်ရေးကြည့်တယ်ဆိုတာရိမ့်နေလားအကဲဒီနေ့ခုဒိဋ္ဌိလည်းမဖော်ဘူးခန္ဓာအခုဖြစ်နေတဲ့ကိုယ်ခန္ဓာကြီးအဲစားခြင်းနဲ့ရှိဖြစ်လာတဲ့ပရိစ္ဆာမှုအစဒါလည်းမသိဘူးစားပြီးတော့ဘာဖြစ်နေလဲဒါလည်းစိတ်ရှင်နေတမ်းပြီးဖြစ်တာကိုလည်းအံဘူးပြီးဘူးဖြစ်တယ်ဘူးပြီးဘူးဖြစ်တယ်လို့မသိတော့ဒိဋ္ဌိရောပြုတ်ပါမဖြစ်ပါဘူးအမပြုတ်နေတာအဲဒါမျိုးဒိဋ္ဌိဒီတမ်းနဲ့ဖြစ်ပြဖြစ်ပြလို့လုံးနေတော့ဖြစ်ပြတော့မြင်ပါရဲ့တဲ့ဒဂရမလို့ဖြစ်ပြမြင်냐တော့လေတဲ့တကယ်ဖြစ်ပြမြင်တဲ့အချိန်ကျတော့အပြည့်အလံမြင်လိုက်ပါရောသူ့မှာဘယ်နဲ့ဖြစ်တတ်တုံးဆိုရင်အာဟုရပြုတ်သွားတဲ့အသေးပင်မျိုးမှန်ပါဒါကြတဲ့အာဟုရတဲ့ဒီကိန်းကဘုံနဲ့ကျိုးသွားတယ်ရင်နဲ့ဖုတ်ပြီးသွားဆိုပေါ့မှန်ပါအာဟုရတုတ်သွားအဲ့ဒါမျိုးဖြစ်တတ်တယ်ရင်းနေလားနေလို့အတ္တရည်ရင်ပြုတ်လို့အာဟုထတာကိုမှန်ပါအတ္တရည်ရင်ပြုတ်လို့ဘာလို့ထတာလဲအာဟုခန္ဓာအာဟုထတာသနာအနတ္တတို့ကြားလိုက်ပါရဲ့သူ့ဟူတခါတော့ဖုံနေဖုံနေဖြစ်တယ်တခါတော့ညံမရတယ်ခင်ဗျာလက်နာမသွားဘူးလားသွားပါအဲဒီလိုသွားတယ်ပြီးတော့တခါအင်းဒါကတော့ခဏခဏပြင်းနေတော့နောက်ဘယ်ဟာများအာဟုရပါမလို့ဆိုတဲ့အာဟုသစ်ကကိုမရှာဘူးသွားပါအဲလက်မှုနဲ့အာဟုသစ်ရှာမှုကြီးပေါ်တယ်လေနိဗ္ဗာန်မရဘူးတခါတော့မှဒီဘယ်နဲ့ကြောင့်မရပါလဲမလို့ဆိုတော့ပရိစ္ဆေသောကနားလည်မှုမရှိတာဒါကြောင့်သက္ကာယဒိဋ္ဌိမျိုးကခန္ဓာကဒိဋ္ဌိ၃မျိုးကိုမဖြုတ်မိပါဘူးရှင်။ရမ်းပြီးကြတာဆရာပေးတဲ့အချိန်ဖြစ်တဲ့ဖြစ်တဲ့လို့သာလုံနေလို့ဖြစ်တဲ့မြင်တော့မြင်ပါရဲ့ဒိဋ္ဌိတွေကတန်တန်ဖြစ်တာဒီကောင်။ပရိစ္ဆေသမုပ္ပါဒ်အကြောင်းကျိုးမဆက်တတ်တာကတော့ဒီကောင်။ဤကောင်းတွေရောင်းတဲ့ခန္ဓာကသိဉ္ဉာဏ်ရဖြစ်တဲ့နိဗ္ဗာန်ဆန်းသမရဘူး။ဒါရှင်ကတွေ့ဆိုင်။သဘောကျ။ရှင်ကဘလို့မြင်တယ်ဆိုတာ။ဓမ္မရူတဘုရကဆွေးချက်တန်လိုက်တာလေသင်္ခါရပါပဲရှင်နာဆွေးချက်တန်လိုက်သူပြောတာလည်းကောမကြိုက်ဘူးလားမကြိုက်ပါဘူးအင်းသူဒီလိုပြည့်နေတာအကဲခတ်ပါအောင်မယ်ဆိုပြီးကဲခိုက်တော့ဩဒီသာနာတော့ခွာကြတဲ့ကောင်မပဲနိဗ္ဗာန်မြင်နိုင်တယ်မလက်ကားရီကဲမဖြုတ်ဘူးသာနာပရိစ္ဆာမှုကလည်းနားမယ်ဘူးသူရပြီလို့နေတာလို့သူများပြောတာညာနဲ့သဘောကျလားတပ်ပါအဲ့ဒါကြောင့်သူနိဗ္ဗာန်မရရှာတာဆိုတော့ဒီမှာအားလုံးဓမ္မတွေစဉ်းစားတာပေါ့ဘုရားပြစ်ရှာကသူရမ်းတယ်ဘုရားပြစ်ပြီးမကြပါဘူးသူရမ်းဖြစ်တယ်ဟုတ်လားဘုရားပြင်းနေပါစံပြီးအခုချိန်မှာဟဲ့ဥပဒနာလုံးလုံးကြတာဘယ်တော့ကြာတယ်ဆိုတာပြန်ပြောလို့လို့လေဘုရားပြစ်ရှာကမဟုတ်လားတကအုံးကြီးကခဏခဏသွားပင်တာသူတော်နာကလေအဲ့တော့သူနောက်ဆုံးမကြဘူးလားဘုရားပြန်ပြီးဘုရားပြစ်ပြီးတဲကြတာမဟုတ်ပါဘူးသူသင်္ကန်းဝတ်တာနောက်ပြင်းနေပါစံပြီးမှဘုရားကသူရမယ်ဆိုတော့ဘုရားပြင်းကစံပြီးတော့မှသူခဏကကိုယ်တော်ဒီတရားတောင်းတာဟုတ်လားကဲဒါဖြင့်ဒကာရမတို့အပြင်းဆုံးဇန်43လောက်ဆိုရှိရတာမလဲ40လောက်အခုဟာရှိရမလားဒါလောက်ရှိအောင်ဥပဒနာလုပ်လုပ်ခဲ့ပါတယ်တဲ့ရကြရတာမရပါဘူးဆိုရင်းနဲ့ရှိလို့ပေါ့မှန်ပါဘူးတပည့်ကြရတာမကြောင့်မရပါဘူးဆိုရင်းနဲ့ရှိလို့ဒါမေးဒါဖြင့်ဘုန်းကြီးတို့ဒကာရမတွေဘာမှမဟုတ်နဲ့တရားကိုဆက်နာဆိုရင်းနဲ့ရှိတာကိုလုတ်တအောင်လည်းပြောတယ်ဟုတ်ကဲ့မှန်ပါပါချုပ်ရင်းကျမရှိတာကိုမရှိအောင်လည်းပြောပေးမှန်ပါပါချုပ်ရင်းကျလည်းခင်ဗျားတို့မလုပ်ခင်ကပြောပေးမယ်လုပ်ရမယ်တရားကိုလည်းပြောပေးမယ်ဆိုတော့ဩခင်ဗျားတို့မုံဇံနဲ့ပါတယ်အောက်မြပါမှန်ပါပါမုံဇံမှာဦးနှစ်ပေါင်း၄၀တည်းရင်တော့ဒုက္ခရောက်နေပြီမှန်ပါပါသူအောင်ရရလားမရဘူးမရဘူးပြိတိမှန်ဆောင်တော့ဘူးရှင်ပြိတိမှန်ဆောင်တော့တဲ့ဆောင်မှအခုသူ့မှာဘာမှချုံးမကြသေးပါဘူးသူတို့ကလုံးလုံးပဲရှိနေသေးတယ်လူရှင်နဲ့တွေ့တော့မှသူသူဖြစ်ခြင်းကဲခတ်လို့အကယ်လို့တဲ့ခါရှိပါသေးတယ်။ဘုရားဓမ္မတော့သူတဲ့ခါတော့တဲ့ရင်မှာ။တဲ့ပါဘူး။ဘာဖြစ်နေလို့ဒီသဏ္ဍာန်အနိစ္စဒုက္ခအနတ္တတွေလောက်ပါရဲ့ကန်းနဲ့မဉ္ဇဏ်ဖို့ညာမရပါလိမ့်မလဲလို့စ
ိုတဲ့ဥစ္စာရှင်နာတွေးလို့မဟုတ်ပေါ်ကြ။ဘာလို့ပါပါလဲ။အဲ့တော့ဘာဥပါဒနာဖြစ်နေရောအားနေတဲ့ဥပါဒနာဖြစ်နေတယ်ကအာရှိတဲ့ဥပါဒနာဘက်ကမကူဘူးလေ။ဥပါဒနာ။တပည့်ကြအားနေတဲ့ဥပါဒနာဖြစ်နေတယ်တဲ့။ဒါကြောင့်အားနေတဲ့ဥပါဒနာနဲ့ရှုလိုက်လို့ရှိရင်ဒီနေ့ဟိုအပြစ်ပြလိုက်ရင်ကိုယ်မှတခါတစ်ချောင်းကြီးပြကြသွားသလိုဉာဏ်နဲ့ပို့ဖို့သွားတယ်အကူရပြုတ်သွားမှန်ပါဟိုအပြည့်ပြတယ်လေအကူရပြုတ်သွားလိုက်ဆန်းကပါအကူရအောင်လို့ဆရဏကပြန်ပေါ်ဒိဋ္ဌိကပြန်ပေါ်လိုက်ဒီလိုဖြစ်နေတာလေအဲ့ဒါသူမရနိုင်ဘူးရိပ်မိရပါလားရိပ်မိပါဘူးဒိုင်းတရားဓမ္မတို့ဩဒါဖြင့်တပည့်တို့ခရားရှင်ဗျာမြားရည်ဟူသောဆရာကောင်းတွေနဲ့တွေ့ရတယ်ဆိုဩဥပဒနာဆိုတာနောက်မှလောက်အောင်ပါလားပေါ်လာပေါ်ရည်လားဝိပဿနာပါပါလေနောက်မှလောက်ပါမှာသိပြီးတော့ပြိဿသမုပ္ပါနားလဲသိတော့တက္ကရီဖြုတ်အောင်မှာအဲ့ဒါဖြုတ်ပြီးတော့မှစစ်ပြက်လောက်ပါမှာရှင်းမလားတော်တော်ကြီးခင်ဗျားတို့ရှုပ်ပြက်ခင်ဗျားဆိုင်နေတာဗျာရောက်သေးကြကြအောင်မမြင်သေးဘူးဟမ်ရောက်သေးကြမယ်ဆိုတော့မသိကြဘူးလားသိပါပါခိုင်းဒါဖြင့်ဓမ္မတို့ဒီဝတ္ထုကိုပဲဆုံးနှားထောင်ကြည့်ပါဦးပြီးတော့မှကိုယ်လုံရှင်ပေးကြတာပေါ့တရားဓမ္မတွေလုံရှင်ရမှာပါပဲအဲ့ဒီလိုဖြစ်နေတာရှင်နေနာကအကဲခတ်လိုက်လို့ဒါကတကယ်လို့နေတာကိုဝိပဿနာသာရှိနေတာကိုဒိဋ္ဌိပဲမခွာခန္ဓာပရိစ္ဆာသမုပ္ပါဖြစ်ကြတယ်ခန္ဓာပရိစ္ဆာသမုပ္ပါကြီးအရှင်ကိုလည်းသူမသိဩပြီးတော့ဟုတ်ကိုယ်တော်တွေကသူကဆွဆွဲလိုက်တယ်ဒီကိုယ်တော်တွေဟောတဲ့တရားတော့ဒီနေ့ကောင်ကမမှုပါဘူးတခါတည်းသူတို့ပြောတဲ့ဓမ္မသိကြည့်တဲ့အခါလည်းအမျိုးမျိုးဖောက်ပြန်နေရတွေ့ရတယ်လေသူကတောင်မှဥပါဝဆွဲချက်တင်နေပြီ။အဘိဓမ္မာသူကမန္တာဆိုတဲ့ဓမ္မတွေရင်းနေသား။သူကမန္တာသူကမန္တာသူများမန္တာလို့ဆိုကြမလား။ဆိုပါပါ။ဒါမေးဒါနဲ့ရှင်နာခိုင်းဒီတော့ဒီအတွက်တော့သူ့အတွက်တော့တရားသေးသေးချာချာရုံးမှပဲရှိဒီကသုံးပုံနဲ့ရွေးချယ်။ဒီကသုံးပုံနဲ့ရွေးချယ်တော့သတ္တရာဥစေတာပြုတ်တဲ့ဒုက္ခကိုဟောတဲ့ဘုရားဟောတော်မူတဲ့ရှောက်ရှာရ။တပည့်ကြလား။သစ္စာဥစေရပြုတ်တယ်ပါဠိတော်ဘုရားဟောတော်မူထားခဲ့တာလိုက်ရှာ။လိုက်ရှာတော့ရှင်နာတွေ့။သစ္စာနာအနှောဖြစ်တဲ့ယန္တဝါကိုသစ္စာဥစေရထုံကြီးသစ္စာဥစေရကြည့်ရင်တက္ကရာကြီးကပါသွားတယ်နော်။အဲဒီထုံကြီးကိုဟောတော့ဒီပုဂ္ဂိုလ်ကြွတောင်းဝင်သွားတာမြင်လိုက်တော့အော်ဒီတရားနဲ့မှဆန္ဒနေရာကြမှာဆန္ဒဒိဋ္ဌိမပြုတ်ခဲနဲ့ပရိစ္ဆေသမုပ္ပါနားမလဲဒိဋ္ဌိကမပြုတ်ခဲနဲ့ဖြစ်နေတဲ့တွေ့ဒီဆန္ဒမှာအခုကြားလိုက်ကြတာကနှစ်ပေါင်းလေးကြတာဖြစ်နေပြီဖြစ်တဲ့တွေနဲ့အမြင်သားအနိစ္စဒုက္ခအနတ္တတွေနဲ့အမြင်သားမြင်တယ်မြင်ရတော့လည်းသူမရတာပရိစ္ဆေသမုပ္ပါနဲ့သက္ကာရိတိခံလို့ပဲဒါပြန်အဲ့ဒီဥစ္စာကိုဟောမှာပဲသက္ကာရိတိချုပ်တဲ့ဗာဠိတော်ဟောမှာပဲဓမ္မတို့တရားရှာတွေ့ပါပြီ။ကဲဥပဒနာဟောမှာလား။တက္ကရာရိတိချုပ်တာဟောမှာလား။တက္ကရာရိတိဟောမှာ။သေချာပြီဥဒ္ဒယံတော့မသေချာဘူးလား။သေချာပါဘူး။သေချာပြီသေချာပြီဓမ္မတို့ကဟောမှာခင်ဗျာ။တက္ကရာရိတိဟောမှာ။တက္ကရာရိတိချုပ်တာကိုဟောပါလိမ့်မယ်ဆိုတော့မှဓမ္မတို့ကဘုရားနဲ့ကရင်းနှီးပြီးဒီကရာနေကြတော့ခင်ဗျားတို့ကသိပြီးသားရှိရပြီးဒီကရာနေကြတယ်။တရားရည်ကလည်းဝါတော့ချုပ်ဖို့ရအလွယ်လေးပြပါတယ်။အလယ်လေးပြရမှာပဲကဲကြည့်ပါတဲ့ပရိစ္ဆေသမုပ္ပါဒ်ကြည့်လိုက်လို့ရှင်နားလည်ပါတယ်ဒါကတော့ဝိညာဉ်ပြီးတော့ပါလာတယ်နိုင်ပါဘူးနိုင်ပြီးတော့ပါလာပါလာနာသတ်သတ်ဖြစ်ဖြစ်ဝေဒနာဖြစ်ဖြစ်ခန္ဓာဖြစ်ဖြစ်ဥပါဒနာဖြစ်ဖြစ်အဲကံဆိုတာဒီဘဝအကုန်မဲမှုတာဟုတ်ပါဘူးဒီဘဝဖြစ်ဖြစ်တရားဓမ္မတွေသဘောကျဘူးဒါဒီဘဝဖြစ်ဖြစ်နေရင်းပြနေလို့ဒါရယ်ချုပ်ပြန်မလို့ပါဘယ်ဒီဘဝကဝိညာဉ်ကဆိုတော့ခွန်ကြီးကပြောတာပြောဘူးလားပြောတယ်တကဝိညာဉ်ကဝိညာဉ်ကနာဝိညာဉ်ကဝိညာဉ်ကဝိညာဉ်မနောဝိညာဉ်ဆိုဝိညာဉ်ကယူကြပုတ္တိဝိညာဉ်ကယူကြတယ်ပရိဒိဝိညာဉ်သွားမိတယ်နော်နော်ကောင်းပြီရှင်းတော့ဗျာနားမလားကောင်းပြီဒါချင်းဒကာဓမ္မတို့ပြည့်တယ်တိုင်းနဲ့ဟောဒီဝေဒနာဒါဒီသာထားပါလားဝေဒနာတွေကထုတ်သွားတယ်ဆိုရင်ဉာဏ်မှာဘယ်သူပေါ်မှထင်ကြဝေနာထုတ်သွားပြီဟုတ်လားဝေနာဖြစ်ပြောက်ပါဘုရားသနာဒီဉာဏ်ပေါ်မှာဒီတစ်ခုပဲရှိဒီဘက်ကလည်းရှိပါလားဒီဘက်ကလည်းမရှိဘူးဒီနောက်ကလည်းပြတာလို့နော်မရှိပါဘူးရှိတော့ဒါနဲ့အရင်ဆုံးကတော့
ူဘယ်လိုလဲအသက်ရှင်နေတော့ဝိညာဉ်နဲ့ဝိညာဉ်နဲ့အသက်ရှင်တပည့်ကြဒုက္ခဝိညာဉ်နဲ့သရကောင်အသက်ရှင်နေတနည်းဒုက္ခဝိညာဉ်နဲ့တော့အသက်ရှင်နေဥပ္ပဒါဝိညာဉ်နဲ့တော့အသက်ရှင်ဒါပြန်ခင်ဗျားတို့ဘယ်ချိန်မှရှုခင်ဗျားတို့ဝေဒနာခန္ဓာပေါ့ဘယ်ချိန်မှရှုဝေဒနာခန္ဓာကြီးလဲတပည့်ကြဒါကြီးပြုံးပြညာသက်ရှင်တဲ့ခါမရှိဘူး။အဲ့ဒါဒုက္ခဝေဒနာခန္ဓာနဲ့သက်ရှင်တယ်။ဒါကြီးမဲ့ပြညာသက်ရှင်တဲ့ခါရှိသေးတယ်။ကိုယ်တော်မကြီးမဲ့နေတဲ့ကိုယ်ကလေးမဲ့နေတဲ့ခါမရှိဘူးလား။အဲ့ဒါဒုက္ခဝေဒနာခန္ဓာနဲ့သက်ရှင်တယ်။ဒါကြီးမှန်မှန်ကန်ကန်နဲ့မရှိမနေတည်တည်နဲ့သက်ရှင်တဲ့ခါကောမရှိဘူး။အဲ့ဒါဥပ္ပဒါဝေဒနာခန္ဓာနဲ့သက်ရှင်တယ်။ဟုတ်။ဒေချာမဘာပြုစားဟုတ်။အဲပြုံးပြကြရနေတယ်မသေးသေးတာပါပါလေ။အဲမဲ့ပြင်းလားဘုရားပါဘုရားအဲတိတိကြီးကြီးနေလားဘုရားပါဘုရားဘာကြဒါဖြင့်ခင်ဗျားတို့ကဝေဒနာသက်ပဲရှိပါလားဟုတ်ပါဘူးဆိုကြဝေဒနာသက်ပါဘုရားခင်ဗျားတို့ပြောတဲ့ဝေဒနာသက်တဲ့ဘုရင်ပြောတယ်လေတခြားကြီးပါဗျာတခြားကြီးကရှင်းမလားခင်ဗျားတို့ကဝန်လူမကြီးဟာကြည့်ပြီးတော့ဝေဒနာသက်ဝေဒနာသက်ရှိနေတာပါဒီတောင်ကတော့တက်မအောင်ပါဘူးဒီလိုရုံးလားဘုရားဒုက္ခဝင်တဲ့ဒုက္ခနဲ့သုံးနေတာရင်းနေလားခင်ဗျားတို့လည်းဘာနဲ့သက်ရှင်နေကြတယ်ရှင်ကြတယ်ရုံးနေတဲ့အခါအဲဒုက္ခဝင်တာနဲ့သက်ရှင်နေတဲ့ဒုက္ခဝင်တာကဒုက္ခဝင်တာရှိခင်းနဲ့သက်ရှင်နေတာပြင်းပြင်းထန်ထန်သက်ရှင်နေအဲဒီကြရတယ်ရှင်ကြမ်းတယ်မချမ်းတယ်မဲ့နေတဲ့အခါအောင်မရှိဘူးအဲဒါကြတော့ဘယ်ဒီကြတော့ဟန်လေးပန်လေးနဲ့မှန်မှန်တည်တည်လေးသက်ရှင်နေတဲ့အခါအောင်ဖြစ်ပြန်ခင်ဗျားတို့ဘယ်လိုမျိုးများရှိသေးလဲပြုံးတာရဲ့မဲ့တာရဲ့တည်တည်နေတာရဲ့ဖြစ်ပြန်များဘယ်လိုနေနေများနေကြသေးလဲဘယ်လိုနေရှိပါပါပဲရိပ်ကြည့်ကလားပြုံးတာရဲ့မဲ့တာရဲ့ခက်တည်တည်နေတာရဲ့သဘောကျကျုံးတော်ကနေသက်ရှင်ဒုက္ခဝေဒနာအာဒုက္ခဝေဒနာနဲ့တိုက်ရှင်တယ်အဲ့ဒီကျုံးတာလေဒုက္ခဝေဒနာတိုက်ရှင်တာလေဖြတ်ခနဲ့ပြေသွားတော့ဟိုကျင်းနံကလေးရောက်လာဘယ်လိုမှလို့ဆိုဖြတ်ဆိုမဲ့တယ်နဲ့လာကြတာဟုတ်ကူလားမဲ့တယ်နဲ့သက်မရှင်ဘူးလားရှင်းပါလားအဲကျုံးတဲ့ဒကာဝတယောက်ဆိုသေးပေါ့မဆွနိုင်ဘူးလားကျုံးတဲ့ဒကာဝတယောက်ပြင်းဥပါဝမနဲ့ဆုံးသေးပါလားသေးပြီးတော့မဆွနိုင်ဘူးလားရှင်းပါလားကဲငယ်ဓမ္မတို့အခုမဲနေတဲ့ဒကာဝတယောက်ဟာဒုက္ခဝေဒနာနဲ့သက်ရှင်တယ်မရောနောက်တော့ပဲအဟုတ်ရှင်းခရရင်မပြေတော့ပါခင်ဗျားလည်းဘာမှဆိုင်ပါဘူးဆိုတော့တည်ပတ်ရင်တည်သွားမတည်ပေဘူးလားတည်သွားတော့ဘာဝင်နေလဲသိရှင်ဘုရားမဲတဲ့ကောင်ဝရှိသေးလားဒါနဲ့ခင်ဗျားတို့အသက်ဟာဘလောက်ရှည်လုံးဆိုတော့ဝေဒနာတစ်ခုရဲ့သက်ပဲမရောသဘောကျကျပါစိတ်တစ်ခုရဲ့သက်ပေါ့ဗျာဝေဒနာတစ်ခုရဲ့သက်ပေါ့ဗျာဒါပြန်ပါရှိသေးလားရှိပါဗျာကောင်းကောင်းသဘောကျဟုတ်လားကျပါဗျာဒါဖြင့်အများတို့အသက်အရှင်လေသလားတုတ်လေသလားလို့မင်းကလည်းပြောတူပါပါပါတူရနော်ဟုတ်ပါပါဒါမေးတာဖြင့်ဓမ္မတို့ခဏကဝေဒနာတွေကဒီနေရာမှာပဲအဲမဲ့တာဖြစ်ဖြစ်ပြုံးတာဖြစ်ဖြစ်ကြည်နေတာဖြစ်ဖြစ်ဒီဝေဒနာတွေကကျဆင်းတင်းနေဆိုမချုပ်လားချုပ်ပါပါအဲချုပ်သွားတဲ့အခါကျလို့ရှိရင်ပြန်ဝေဒနာဖြစ်เสียမှန်ပါဒါဖြင့်ခုဘယ်သူနဲ့သက်ရှင်နေပြန်မလဲတဏှာတဏှာနဲ့သက်ရှင်ဟုတ်ဒါပေမဲ့လူချင်းမှုလေးနဲ့သက်ရှင်ဖြတ်မှုလေးနဲ့သက်ရှင်ဒါကြောင့်ခင်ဗျားတို့ပြောတဲ့အခါကျလို့ရှင်သူမြေးလေးမှာလည်းအသက်ဖြစ်လို့ပြောရင်ပြောတဏှာနဲ့သက်ရှင်ပါရင်းနေကြလားအဲသူမြေးလေးမှာလည်းငါရောမချုပ်သေးဘူးကိုသဘောကျမာနသက်ရှင်အဲဒါကရေးချပြောတာပါခိုးဟာခင်ဗျားတို့အရှင်ပြောတာပါရှင်ရဲ့ဒီကနေ့လည်းတင့်နေဆိုရှုပ်တာပါမဆောင်ပါဘူးသူကလည်းမှန်ပါဗျာသဘောကျလားတို့ကလူတွေကတော့ဖြင့်ပြောကြသူမျိုးမဆုံးသေးလို့ဆိုမှန်းဘယ်လိုဖြစ်မှန်းသိကြတာပဲမရှိဘူးလားဆိုတာရှိတဲ့ဇလုံးကမှန်ဘူးဇလုံးကမှန်ပါဘူးတော့ဘယ်ဆောက်နိုင်ရမလို့လဲဒီစိတ်ကတင်းနေပြန်ဘယ်လိုကပူသေးတော့မှန်ပါဘူးတော့ဒီဒါပြန်ကာရမဒီဝေဒနာတွေကတော့ဒီဝေဒနာနဲ့အခုတဏှာနဲ့သက်ရှင်တယ်နော်မှန်ပါဘူးဝေဒနာနဲ့ခန္ဓာအချင်းရှိကြသေးရဲ့ရှိပါဘူးဩော်ဒီကာရမတို့အင်းဒါဖြင့်မရှိကြသေးတဲ့ဖြင့်ငါမဟုတ်တာပဲသဘောကျမှန်ပါဘယ်လိုလဲထုတ်သွားပြီခုတဏှာနဲ့သက်ရှင်နေတယ်ဆိုတော့ဒကာဓမ္မတို့ဝေဒနာခန္ဓာဆိုတဲ့ဒကာဓမ္မတွေကမြဲပါရဲ့မြဲပါဘာမှမဲတာသိလိုက်သဖြင့်ဒကာတော့ဝေဒနာနဲ့အသက်ရှင်နေတယ်လို့သိဆုံးကတက္ကရာရှိပြုတ်မှန်ပါဝေဒနာမရှိတာသိလိုက်လို့သိရင်သတ္တရာရှိပြုတ်
ကုတနာပေါ်လာတာထောက်လိုက်လို့ရှင်ပြောဝေနာပြစ်ဆရာကြောင့်တနာပေါ်လာပဲလို့သိလိုက်လို့ရှင်ဖြင့်အုပ်စေတဲ့ရိရှိရှင်ပေါ်ဟုတ်ပါဘူးဒိဋ္ဌိသုံးမျိုးရှင်တာဟောတာပဲဟုတ်ပါဘူးတပည့်ကြောက်ပါဘူးအဲဝေနာနဲ့သုံးနာရင်းနဲ့သိရှင်နေတယ်ဆိုတော့သူတော့တော့လာဝေနာနဲ့သိရှင်နေတာသိတဲ့သူချင်းငါသူကယောက်ျားမင်းမလားကောင်းလားဝေဒနာလားကောင်းပါဘူးအဲငါသူကယောက်ျားမင်းမမဟုတ်ပါဘူးအဲဒီလိုသိလိုက်တော့တက္ကရာကြီးပြုတ်ပါလေတပည့်ကြ gain တက္ကရာကြီးဝေဒနာလေးကဖြတ်ဆိုချုပ်သွားပြီလို့ချုပ်တာမြင်လိုက်တော့ဗေဒိတိပြန်သွားတယ်ချုပ်တာချုပ်သွားတယ်ကဲတော့သူ့ဉာဏ်ကဝေအစားထုတ်ဖို့တဏှာမိထားခဲ့တယ်မထားရဘူးဒီတဏှာလေးနဲ့ပြန်ဗေဒိတိပြန်သွားတယ်အဲဥစ္စာလေးပြုတ်တယ်ဆိုပြတ်သွားတယ်ထင်တာမပြတ်ဘူးအကြောင်းပြောရရှင်းမဆက်ဘူးလားအဲ့ဒါဒီလိုသေတိ၃မျိုးပြုတ်ကုန်ရှင်းတ်ပါဗလားရှင်းပါဗျာဒါမေးဒီလိုသေတိ၃မျိုးပြုတ်တယ်ဆိုလို့ရှိရင်ဖြင့်တရားဓမ္မတွေဝိပဿနာညာဟောဖို့အလွယ်လေးကျန်မှန်ပါဘူးဥပါဝင်နေလေလားအလွယ်လေးကျန်တော့လေအခုဒီဝေဒနာနဲ့ကံနာမှာဖြုတ်ပြတဲ့ဥစ္စာအထူးသဖြင့်ဆိုင်ပြီးရင်းနှီးမှတ်သမ်းပါ။ဟုတ်ပါဘူး။ကဲဒါပထမဝေဒနာလေးတစ်ခါဖြတ်ပြောပါဦး။ဒကာဓမ္မတို့ကပြုံးတယ်။ဘာနဲ့ပြုံး။ဒုက္ခဝေဒနာ။ဟာဒါရင်ဒုက္ခဝေဒနာနဲ့ယောက်ျားလည်းမဟုတ်မိန်းမလည်းမဟုတ်ဘူး။ပြုံးတာလေးကဘာပါလဲ။ဟုတ်ပါဘူး။ဒါဒုက္ခဝေဒနာလေးပဲဆိုတာသိကြပါလား။ဟုတ်ပါဘူး။အဲပြဆိုပြုံးရတာကနေသိရကလားဒကာဓမ္မတို့မပြုံးတော့ဘူးဆိုတော့ဒုက္ခဝေဒနာလေးဘာဖြစ်သွား။ရှင်းပါဦး။အဲချုပ်သွားတာမြင်လိုက်တော့အဲပြုံးနေတော့ကတက်ကြရည်ရှင်ဟုတ်ပြုံးလာသူကဝင်လာပြုံးနေတော့မသိလိုက်ဘူးသိလိုက်တော့ဘယ်လိုရှင်သွားလဲငါသူကပြုံးနေဟုတ်တယ်ဟုတ်ပါအဲသောတာကပြုံးဒုက္ခကပြုံးနေသဘောကျခိုင်းတာဖြင့်ဖြောက်ဆိုတာလေသတ္တန်ရှိလို့ဖြစ်ဖြစ်ပြီးပြတ်သွားတယ်ဆိုတော့ဒကာဓမ္မတွေဘာဗာရိတိရှင်မခိုင်းလို့ပြတ်တာဘူးခိုင်းတယ်ဆိုတဲ့လေးကြီးယူသေးရလားဟုတ်ပါတော့ဒါဖြင့်ရှင်းသွားပြီသူမြာမှာသူအစားပြန်ထိုးတာကဝေဒနာပြည့်စရာတဏှာတဲ့ဒကာဓမ္မတို့ဒါလည်းမဒကာဓမ္မတွေသိပြီးသားပါနော်ဝေဒနာချုပ်ကရင်တဏှာလာမှာမဟုတ်လားအခုတဏှာနဲ့သိရှင်နေတာဝသိလားအင်းဒီတဏှာလေးကဒကာဓမ္မတို့အကြောင်းကျင့်ဖြစ်တာလားအကြောင်းမကင်းမနဲ့ဖြစ်တာလားဝေဒနာကကြောင်းထားခဲ့ဝေဒနာပြည့်စရာတဏှာဟာဒါဝေဒနာကြောင့်ဖြစ်တယ်တဏှာပဲမဆုံးနိုင်ဘူးလားဒီတဏှာလေးပေါ်တာသိသဖြင့်လေတဲ့အော်ဒီဝိနာသေးပြီပြတ်တာပဲလို့ယူလို့ရတယ်မရပါဘူးအင်းတဏှာဝတိဥတော်အကြောင်းကျိုးကမဆက်လားဆက်ပါဘူးအင်းဆက်တာသိလိုက်တဲ့ဖြင့်ဒကာဓမ္မတို့ဥစ္စေတ္တရိရှိကနေနေဆက်ပါဘူးဒါဖြင့်ဒကာဓမ္မတို့ပြုံးတာကိုပြီးတော့ငါတက္ကရာရိရှင်နေပြုံးတာပြတ်တာလေးပြီးတော့ငါအင်းပြုံးတာပြတ်တဲ့နောက်ကအစားထိုးတဲ့တဏှာကိုမြင်လိုက်တဲ့ဖြင့်ဆက်တယ်ဆက်တယ်အဲဒါဖြင့်ဒိဋ္ဌိသုံးမျိုးယနေ့ရှင်တဲ့အတွက်ဒါသုရသောတာပန်အစ်စ်အပင်မရောက်မဟာသောတာပန်နဲ့ရှင်တော်ဖြစ်မှနိုင်ရှိနေပြီသဘောကျလားဆက်ရှင်လေးရည်ရင်သွားကြပါ